င်ဆက်လေးတောက်ချင်းသည်တင်းနှင့်တစ်ပံဝင်းကျင်ရှိလူများ၏ကျမ်းမာရေးကိုဆိုးရွားစွာထိခိုက်ပျက်စီးစေပါသည都笑开脸后好没完没完ဆက်လက်ပြီးအစီအစဉ်ရကျွန်တော်ဒီဇိုင်နာမျိုးလေးဆိုရင်ရင်သွင်းပီတီစကားပြောကြမယ့်အစီအစဉ်ပဲဖြစ်ပါတယ်ကျွန်တော်ရဲ့ပွဲကိုလေအခုလိုအချိန်ပြီးပြီးကြွယ်အောင်အပီချင်းမြင့်တဲ့ဟိုကိုကြီးရှိလူကြီးများအားလုံးကိုချီးကျူးနေတင်ပါတယ်ဒီနေ့ဆိုရင်ကျွန်တော်လူချင်းတဲ့အောင်မြင်မှုနေရာတစ်ခုကိုရတယ်လို့ကျွန်တော်သတ်မှတ်ပါတယ်အဲ့ဒီအတွက်ကျွန်တော်အများကြီးဝမ်းသာပါတယ်ကျွန်တော်အားကြောင်Hi, I'm Nadal Gatti. Sorry, Ma. Let me introduce. This is my boss, Mr. Toma. Hey, that's my brother, Josh. Yeah, I'm Toma. Nice to meet you. It's a great pleasure to meet you, sir. Take care, sir. Thank you very much, sir. My boss is the best quiet collector in Yuma. He's been devoted his life collecting Asian coins.He collected so many, many coins. Greek, Roman, and British coins, and even from 6th century. Sure, you will get the one you want. That will be amazing, sir. Hey, I'm not sure. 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 I'm not sure.တခုကဗမာပြည်မှာရောက်နေတယ်ဆိုတာတတိယကြလို့သူရောက်လာတာပစ္စည်းအစ်စ်တာဖြစ်မယ်ဆိုရင်ဒေါ်လာ2သိန်းလောက်ကြီးပေးမယ်လို့ပြောတယ်ဟာအဲ့လောက်တောင်ပေးမယ်ဒင်းကားပြားဒီလောက်လေးကိုဘာတွေပါလို့လဲစိတ်စီထားတယ်လို့ပြောတယ်ပြီးတော့အဲ့ဒါရှင်းဟောင်းပစ္စည်းကိုသူကရှင်းဟောင်းပစ္စည်းကိုနှစ်သက်လို့လိုက်စုနေတယ်โอเคလေသူကြိုးစားကြည့်ကြတော့I already told him details about the coin you want. We will inform you as soon as we got that. Thank you very much. Sir, I really can't express my happiness that I met you. I'm really sure you're the only one who can help me out here.
ကြည့်လေလောက်ကြပါဟိုပုံမှန်မဟုတ်ရဲ့လားရှင်ဘာပြောရလဲဟိုစဉ်းစားကြည့်ဒီဟိုဒီလောက်လောက်ဒင်းကားပြားလေးကိုဒေါ်လာ2သိန်းတောင်ပေးမယ်ဆိုတော့ယူများယူနေလားမသိဘူးယောဗျာအင်တာနေစမ်းမပေါ်ဝန်ပါနော်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့တနေ့အဲ့ဒင်းကားပြားကဘာလို့တရင်ကြားလဲဂိုင်းစတာတရားဒီမှာဘင်းကားပြားကိုဝယ်ဖို့အဆက်အသွယ်ရှိတယ်ဆိုတာတို့သိတယ်။အဲ့ဒီအဆက်အသွယ်နဲ့ငါတို့ချိတ်ပေး။မင်းတို့အကျိုးမြတ်မနေသေးရအောင်။ကျမတို့အကျိုးမြတ်ရှိမယ်ဆိုရင်တော့ဘယ်သူနဲ့မဆိုအလုပ်လုပ်ပါရဲ။အကျိုးမြတ်မရှိဘူးဆိုရင်တော့ကျမအပေါ်မှာဒါမှမဟုတ်တာလဲ sorry ပဲ။မင်းကကံကောင်းသားလို့အဲ့ဆက်အသွယ်နဲ့ချိတ်မိတာလား။အဲ့ဆက်အသွယ်နဲ့ငါတို့မသိပင်မဲ့တင်ငါပြတတ်မှုရှိတယ်ဆိုတော့သိတယ်ရှင်ကအဓိကနဲ့တာမညာကိုမခွဲခြားတတ်သေးဘူးပဲရှင်အတွက်အဆက်အသွယ်ရအရေးကြီးရလားပတ်စံအရေးကြီးရလားမင်းတို့သဘောကျတော့ငါအတွက်ပတ်စံအရေးကြီးတယ်ဒါပေမဲ့အဲ့ပတ်စံဘယ်သူကပေးမှာလဲ Boss ကျွန်တော်ခဏလောက်စကားပတ်ပြောအောင်ကျမအချိန်နေရတော့မြင်တဲ့အတိုင်းပဲကျမတို့သူ့ကိုဝယ်လန့်နဲ့ drive ချိတ်ပေးလိုက်ရင်ကျမတို့ရမယ့်အကျိုးအမြတ်ကယာကနန်းလောက်ပဲဖြစ်သွားတယ်အဲ့တော့သူ့စီကနေ1500နဲ့ဝယ်ပြီးနိုင်ငံသားသားဟိုဒေါ်လာ2သိန်းလောက်နဲ့ပြန်တည်ရင်ကျမတို့ရဲ့အကျိုးအမြတ်ကအများကြီးဖြစ်သွားတယ်ဒါပေမဲ့အခုလောလောဆယ်ကျမငွေလွန်ထားတဲ့အတွက်ကျမမှ900လောက်ပဲရှိတယ်အဲ့တော့ဦးထွန်းမောင်စီက1000လောက်လွယ်မလားရတယ်ဟာဘော့သိန်းတောင်ဆိုလို့တက်ဆက်နဲတောင်မဟုတ်ဘူးလို့ပြီးတော့ तू ကယုံရောယုံသွားလို့လားရှင်ဘာစကားပြောကျမနာမည်အန်းနေကျမနောက်ကြောင်ရှင်ကြိုက်တယ်လို့စုံစမ်းလို့ရရတယ်လေကျမနဲ့အလုံးမလုံးချင်တယ်ကျမတခြားတဲ့ရောနဲ့ချိန်လိုက်ရမယ်မဟုတ်မဟုတ်တာအန်းနေအေးရောဒီနေ့မင်းနေစမ်းပါကွာဝင်းမပါစမ်းပါနဲ့ဟုတ်ဟုတ်ဆောရအန်းနေ तू ကကိုနဲ့နေရကြပြီကိုလူယုံမှာကိုအကျိုးစီးပွားတယ် तू ကစိုးရင်ပြောတာနော်အခုအဲ့ဒီလိုတာတထောင်မဟုတ်လားရတယ်ကိုပြေးမယ်ဒါမဲ့တခုလို့ရှိရနော်နိုင်ငံသားသားနဲ့အလုပ်ပြီးသွားလို့ရှိရင်ရလာတဲ့အကျိုးမြတ်ကဟုတ်ပါရဲ့ Okay ကျွန်တော်ဖတ်စကားပြောစမတို့ဒီဒင်းငါးပြားကိုဝယ်မယ်ဒါပေမဲ့ဒီဒင်းငါးပြားနဲ့စိတ်စစ်မစစ်ဆိုတာတော့ကျွန်တော်သိဖို့လိုလိမ့်မယ်ကျိုက်တယ်လို့စစ်။ဒီမှာဒါလေးချက်စစ်ကြည့်လိုက်။ဒီပုံစံနဲ့ပဲအမ Okay ။ဒါဆိုလို့ရှင်ကျမတို့အယောင်းဝင်စကားပြောကြတာပေါ့။မင်းဘယ်လောက်ပေးမှမလို့ကျမ1500ပေးမယ်။ငါအဲ့ဒီအများကြီးမျောလင့်တာလား။မနှဲလုံးလား။ဒါကတော့ရှင့်သဘောပဲလေ။ရှင်တခုတိထားမှာအဆက်အသွယ်ကကျမစီမှာပဲရှိတာနော်။ရှင်အဲ့ဒီအဆက်အသွယ်နဲ့မတွေ့ဘူးဆိုလို့ရှင်ရှင့်တင်ကပြဘာမှတော့ဝင်မှာမဟုတ်ဘူး။အဲ့တော့ကျမစီက3500ယူမလား။ဒီတင်ကပြရှင့်တည်တဲ့အထိတင်ထားမလား။ရောင်းဝင်လို့ကြာဟဲ့ဂျယ်ဒီပြန်ရောက်နေပြီဆေးဖျားဘယ်လိုတက်လဲဘာမှပြူမလားနုစိတ်ငယ်ထားကြနော်
။အမလေး။ငါအုံနောက်ကင်းစားဖြစ်နေပြီတဲ့။အမလေးတဲ့ရီရဲ့ခေါင်းစင်နေခံလိုက်ရသလိုပါပဲ။ပြက်ခံလိုက်ရသလိုပါပဲ။ရွှေတောင်ကြီးပြိုသလိုပါပဲ။မျက်စိကိုတဲနဲ့ပတ်သလိုပါပဲ။ကျင်းနေတော့ရှင်ဝါကိုစောင်းခံခံရသလိုပါပဲ။ကျင်းရခံရသလိုပါပဲ။နှလုံးသားကိုအဲ့ဒါစူးသလိုပါပဲတဲ့ရီ။ဟုတ်ပါဘူး။အဆင်နဲ့ပတ်လိုက်သလိုပါပဲ။ဒီစားမောင်းနေတဲ့သမောင်းငါမသိသေးဘူးလေ။ငါမသိသေးဘူး။နင်တို့ဘုရားလောက်ကြီးဝမ်းနေတရလားပြောသားမောင်း။ပေးမပေးမအဲ့ဒါအများဆုံးကတော့6လပဲ။ဆောင်ရငါ့ကိုရှင်းလာတည်လို့လည်းပြောလိုက်တယ်။အဲနေကိုရီးယားကားတွေမကြည့်ဘူးလား။ကိုရီးယားကားတွေထဲမှာတသက်6တာပဲခန်းတာ။တကယ်လို့တသက်မကုန်ခင်မှာနေကားတိုက်ပြီးတင်းတင်းနေတာပဲ။ဆောင်ရငါ့ကိုရှင်းလာတည်နေနေပါတယ်လို့ပြောတဲ့ဟာကိုနေကကားတိုက်ပြီးတော့အမြဲတမ်းတည်တည်ကျင်နေတာလား။ဖြစ်နေတာပြောပြတာလေ။ပြောနေ။လိုအပ်ရင်လည်းဟိုဥစိုးသူစီဖုန်းဆက်လို့ရအောင်ပါတယ်ဒီရဲ့။ဟဲ့ဥစိုးတော်မအားတော့ဘူးရုပ်ရှင်ပြိုင်နေပြီ။ဩဒေဒီတင်းမင်းနဲ့ तू အားရင်လည်းအားမှာဘောလို့။ तू အားလို့လာရင်နေလိုက်သွား။အဲ့လိုနော်။အဲ့လိုပဲ။ကဲတော်ကြသမားဟဲ့တော်ကြသမားခေါင်းဒီဘူးလောက်လို့မှာဟဲ့ကဲကဲကဲတော်ကြတော်ကြတော်ကြချက်စုံနဲ့နဲမလေးဟဲ့ကို့အနံ့ကူကိုပြန်ရနေတာနေမှာပေါ့ဟာကိုမျိုးဟဲ့လေယုံလေယုံလာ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 ကဲဘယ်လိုပြန်ထွက်လာတာလဲမကြသေးဘူး300ပဲရှိသေးတယ်တော်ရောင်ရှိပြီလား။အော်တုံးရတော့ရှိပြီ။ဘလို့ချင်းဘလို့ဒီမလာလဲကွယ်။အကိုကမှန်နေလေ။ကျွန်တော်တယောက်တည်းတကောင်ကြွက်ပဲဥစားထုံးတဲ့အတိုင်းလဲတဲ့အဆောင်ပါပေါ့။အော်အဆောင်မှနေကြလား။ဒီမလာနေလေ။ဟိုလက်ရုံးကသူ့ရဲ့ကြီးသူရှိရဆိုတော့ဟိုကြီးသူဆက်တဲ့အနေနဲ့ပါ။ဟိုဒီမှာအတူလာနေလေနော်။နေလိုက်ပါ။ तू က6လပဲခံတော့မှာ။ तू သေးတော့ရေကကေးနဲ့ဆက်နေလို့ရတယ်။ဟို तू ဘာပြောနေလဲ။ဘာ6လလဲ။ तू ကမရင်းကျူမှာဖြစ်နေတာလေ။ brain ကျူမှာပါအေးညီရလေ။ကွန်ယူတကယ်လားဟုတ်တယ်ဦးဆောင်မရလုံရုံးချင်ရှစ်လောက်ပဲခံတော့မှာဟောထုံးစံ6လပါဆိုဒယ်ရီကလည်းရှစ်လလို့ပြောပြီပဲအဲ့ဒါကြောင့်မလို့ဟိုလယုံကိုလေဒုနဲ့ဒုလာနေကိုသူကခေါ်တာပါဟိုကြည့်သူရှင်ဆိုတော့လေဟိုဒုပိုင်ဆိုင်တဲ့စီးစိမ်တွေကိုလည်းဟိုပေးတဲ့လောက်လေးပေးခဲ့ခြင်းလို့ပါကွယ်ဟောမဟုတ်တာကွန်ယူရယ်လိုအပ်လို့လာနေပြီပါဆိုကျွန်တော်ကတယောက်တည်းသမားဘာပြဿနာမှမရှိဘူးလာနေပြီမှာပေါ့အေးမှအေးမှဒါပေမဲ့ဟိုခုနပြောရဲဟိုအမွေလိုကျွန်တော်တို့တော့မဟုတ်ဘူးနော်လာနေဖို့ကအဓိကပါဟုတ်ကျန်တဲ့ကိစ္စတွေကနောက်မှပဲကြည့်ပြီးတော့စီစဉ်မှာပဲနော်လာနေနော်ဟုတ်ပါဘူးလေစိတ်ပါမကောင်းဘူးကဲအားလုံးပြုဆောင်ပြီဆိုတော့ကျွန်တော်တို့ဝေစုခွဲလိုက်ရအောင်ဒီငွေတွေကဒင်းကားပြ project ကရတဲ့ပစံတွေဝေစုခွဲလိုက်တာဒီ project မှာကျမကဦးဆောင်တာဖြစ်တဲ့အတွက်ကျမနည်းနည်းတော့ပို့ယူထားတယ်ရှင်လို့ကျင်းတက်လားဘာမကျင်းတက်စရာရှိနေဗျာလာကားရတဲ့ပစံကဲကျင်းတက်တယ်ဆိုလို့ရှိရင်ကျမအခုပြောမယ့်စကားလေးကိုသေချာနားထောင်ပါအခုဒီငွေတွေကိုနောက်ထပ်3လအတွင်းလုံးဝထုတ်မသုံးပါနဲ့ပြီးတော့ရှင်တို့အချင်းချင်းနဲ့လုံးဝမဆက်သွယ်ကြပါနဲ့ရှင်းပြလားကျွန်တော်ကအလောင်းအစားအကျွေးတွေရှိလို့သာမလွဲသာလို့ဒီလိုလုပ်ရတာဗျာတကယ်တမ်းကျတော့စိတ်မကောင်းဘူးဟိုဦးထွန်းမောင်ကကျွန်တော်ကျေးဇူးရှင်ဗျာကျွန်တော်အလုပ်လက်မဲ့ဖြစ်နေတဲ့အချိန်မှာသူကပဲကျွန်တော်ကိုအလုပ်ပေးထားတာစီပေးမှဆန်ရတာပါရှင်သူကပတ်ဆံပေးတယ်လို့ရှင်နဲ့တန်တန်ချင်းပြန်လုပ်ပေးထားပဲဒီနေရာမှာကျေးဇူးတရားရပါလာမသုံးစမ်းပါနဲ့ရှင်အဲ့ဒါဆိုဟုတ်ပြီဟိုကျွန်တော်သူ့ဒီမှာအလုပ်မလုပ်တော့ဘူးဗျာကျွန်တော်လည်းလေ့တော့မယ်နော်ရှင်ရောကျွန်တော်ကဂျာမနီခနာကိုပြန်ရောမယ်။ဟိုမှာတနည်းလောက်နေရောမယ်။အနီရောကျမလည်းဒီ project အတွက်ရန်ကုန်လာတာလေ။အခု project ပြီးပြီဆိုတော့ကျမလည်းမန္တလေးပြန်မယ်။ကဲအဲ့တော့ကျမတို့အားလုံးလည်းဝေစုခွဲပြီးပြီဆိုတော့ဒီနေရာမှာအလိုအကျအဆုံနေလို့မကောင်းရှင်းလို့ပြန်လိုက်ကြတော့ဟုတ်ဟုတ်တော်ပြီနော်ဟုတ်ကဲ့အဲ့ဆိုမှမန္တလေးပြန်ညီမကတခါလိုက်ခဲ့ရမှာလား။လိုက်ရမှာပေါ့။အမတို့နောက်ထပ်ရွှေ့မယ် project ကမန္တလေးမှာအကြက်ရှိလို့ဟိုကိုကြီးရှိလားအော်ကိုကြီးဆိုတာကိုမျိုးလင်းစိုးကိုပြောတာအေးဟုတ်တယ်အော်ရှိရှိတယ်ခင်ဗျာနေပါခင်ဗျာဘယ်လိုလဲအော်ဒုက္ခပဲကွာမင်းကလေဟာအကိုကြီးအကိုကြီးချစ်ကိုကြီးအမေကိုကြီးအချစ်ကိုကြီးမလင်းကြီးလေးချစ်တဲ့ကိုကြီးဟာစိတ်ရပူလာတာကိုကြီးကိုကြီးပွဲပွဲမှလေမူးပြီးလဲသွားလို့ဆိုအဲ့ဒါနည်းစိတ်ပူပြီးချစ်ချင်းထလာမှာကိုကြီးကဘူးနေကောင်းဝင်လာကိုကြီးစက်တာဟာစိတ်ရပူလာကိုကြီးအဲ့ဒီဆက်မအောင်ဒီပြောတဲ့ဇာတ်ကားကြီးကုံသွားပြီလားမကုန်သေးပါဘူးမကုန်လည်းတော်တော့ဒီမဲ့နေကမန်းကရထားလိုက်လာတယ်ဆိုတာငါတည်သွင်းတဲ့အမိုးလေးလိုချင်လို့မလားဟင်ဟာကိုရညီကိုချင်းချင်းအဲ့လိုတော့မပြောတင်မဟုတ်ဘူးကွာနင်းနဲ့ငါနဲ့ကညီကိုအရင်တွေပါမျိုးဝင်းဆိုးရဲ့နင်းအကြောင်းကောင်းကောင်းသိကြပေါ့
နေကောင်းတော့ဖုန်းလေးတစ်ချက်ဆက်ဖို့မရပဲနဲ့ဟောမူးလဲတယ်ဆိုတော့မှမန္တလေးနဲ့ရန်ကုန်ငောက်ခနဲ့ရောက်လာတာလေအဲ့ဒါဘာဖြစ်လို့လဲပြောဟင်ကဲပါကွန်ကြီးရေစိတ်ကိုနည်းနည်းလျှော့ပါအာအမျိုးဆိုတာမခေါ်ချင်နေလို့ရမယ်မတော်ချင်လို့မှမရတာအခုအိမ်အောင်ရောက်နေပြီစိတ်နဲ့လျှော့စိတ်နဲ့လျှော့လေယုံရေလေယုံကသူ့အကြောင်းမသိပါဘူးဦးဟာလေဟိုးအရင်တော့ဒုနဲ့ဒုအိမ်မှာသူနေတာနော်ဒုက္ခအမျိုးမျိုးပေးလွန်းလွန်းနှင်ချလို့မန္တလေးရောက်သွားတာသူကဒုတို့ညီမဟုတ်ဘူးဂျိုးကောင်အေးအခုအခြေအနေတွေကအရင်ထဲမှာမတူတော့တာကိုမျိုးကိုယ်နိုင်ကိုလူတော့ကိုင်မှာ၈လလောက်ဝင်နေခွင့်ရတော့မှာဟေးထုံးစံလိုက်6လပါဆိုအကိုဟေးအကိုအကိုရာလူလောကမှာ6လပဲနေရတော့ဟဲ့လားကိုဟဲ့ညဝမ်းတာလေဟလားကျော်လို့ပါကိုကြီးကျော်ရလားကိုကြီးရောက်ခဲ့လို့ပြန်ကျွန်တော်ဘလောက်ခံစားရလဲကိုကြီးပါပြန်လေတော့ပြောချက်မဝတ်ပြန်လေရှင့်ကိုပါလေအုံနောက်ကင်စာဖြစ်နေပြီအုံနောက်ကင်စာနဲ့ခဲကြပါဘူးဟာကိုကြီးအကိုကြီးကျွန်တော်နေမနာညမနာပြည့်စုံမယ်အကိုကြီးနားသဘောပေါက်ခေါင်းကြီးနဲ့ဒီမှာနေမယ်ကိုကြီးရေဒီမှာနေမယ်ဘယ်လိုလဲရတယ်ရတယ်ရတယ်နေပါနေပါနေပါဒီမှာနော်ငါငါလေး၈လပဲနေရနေရ၆လပဲနေရနေရ၆ရက်ပဲနေရနေရနော်နင်တို့ငါ့ကိုလာပြည့်စုံလို့အမျိုးဆိုပြီးတော့နင်တို့အမူရလိုက်မယ်မအောင်မိနဲ့အမျိုးလေးတည်းမှာတော့မှအရေးချင်းရှိတယ်လို့မှဟာဒီအမူတွေပေးပလိုက်မှာဟောမရှိလို့ကတော့လေအားလုံးဘုံကြီးချောင်းကိုလှူပလိုက်မှာဒါပဲဒါပါလေခွေးရအဲ့လောက်ကြီးလေရဲအစစ်မပြောပါနဲ့ကျွန်တော်မှလည်းကျွန်တော်မာနာရှိပါတယ်ကျွန်တော်အကူကြီးရဲ့ပစ္စည်းကိုမမော်လို့လာခဲ့တာမဟုတ်ပါဘူးဟဲ့တကယ်တမ်းနဲ့မမူးတာဆိုရင်နင်းမြန်လုံးကဒီလက်ကွက်တွေမခွာတော့ဘူးဒီရောပဲကြည့်နေနော်အကူကြီးလက်ကလေးကကျွန်တော်လေးကာနေတယ်လို့လာနေလို့ကျွန်တော်ကြည့်မိတာပါခွေးတိတာရပါလေခွေးကိုကြီးတော့ခါခါသေးဖြစ်နေပြီဆိုရင်ကျွန်တော်ပြန်มาပါဒါမနဲ့အကိုကြီးတစ်ခုမှတ်ထားပါဒုက္ခရောက်တော့မှအမျိုးတွေကိုမတားပါနဲ့ကျွန်တော်ဆိုတဲ့ကောင်အကိုကြီးအရင်တော့မနင်းတော့ဘူးကျွန်တော်ပြန်မယ်သွားမယ်ကိုကြီးအေးသွားချင်းနေပြီကိုကြီးပြန်နေလာပြန်အားလည်းကိုကြီးကျွန်တော်နောက်ဆုံးတစ်ခုပြောမယ်ပြောပြန်လန်းစီလေးပြီးလိုက်ပြီအမနာကတော့တော့မတော်ပါဖေးမပေးနိုင်ဘူးတပြားမှမပေးဘူးနော်လမ်းစင်းမရှိလေရန်ကုန်နဲ့မန္တလေးကိုလမ်းလျှောက်ပြန်သွားသွားသွားမှာသွားမှာချက်ပါနဲ့ဟဲ့ဒီဝေါ်ကခဏပြန်တော့မှာမလို့ပြန်ပြန်ပဲဟာကိုမျိုးမပြန်မှာနဲ့ဗျာမင်းကညီကိုမင်းတော့မသိပါဘူးတားနဲ့ခဏညီကိုတော့ဆိုးတော့ချောင်းလိုက်တော့တော့တော့ငါတို့တို့လို့ပြန်ဘာလဲချောင်းလာပဲရတော့မှာလို့စားခင်ဗျာလေငါတို့လို့တော့ပြန်နေတော့လေပြောမရလေနေစားပါပြီပါပြီကွာအားလုံးကြည့်လို့ဆိုတော့ဟာကောတူပါဆင်မကောင်းကြာဒူသုံးစတူပါဟာဖက်စားရင်ထဲလိုက်စားထဲလိုက်စားသုံးစတော့သုံးစသုံးအဲ့ဟိုဒီသုံးစသုံးစဟောသုံးစသုံးစဆိုးလို့ရတယ်အမစားရအောင်ဒါလေးရဟာနင်တို့အခုလိန်ရိုက်နေရဟာနောက်ကလူတွေကိုယ်နဲ့မဆိုင်တော့ဝင်မရှုံးနဲ့ကောင်းတယ်ညင်းတယ်ကြာဒီပစ္စည်းကိုပိတ်တာยอไอ้เด็ดแท้ล่ะโอเคเฮ้เจซูเว้ยดีไอ้เด็ดเอาแท้ให้นี่ล่ะอ๋อโอเคอะคูแท้เซฟไว Share Lumai ล่ะမင်းနေလေမဟုတ်ပါရှင်းလောက်တတိရှိကျမပြက်လိုက်ပြက်လေရှင်းမပြက်ရဲဦးမလားဟာဟာတနတ်တူပြန်လာလို့လာထဲဝါလားအော်လိုက်ရလေဖဲရမလားမလိုက်တော့ဘူးရေဘာလို့လာချုပ်တာလဲဒီမှာကိုပတ်သက်နေရတော့မဲဟာ။ရှင့်ကျွန်မလောင်းကစားမလုပ်ပါနဲ့လို့မပြောထားဘူးလား။ပြီးတော့တနက်တုန်းနဲ့သွားလုပ်နေ။ဘသူမှမသိပါဘူးကွာမင်းလုံးမှအကုန်သိတယ်။အဲ့ပါရှင့်ကျွန်မကိုစိတ်ဆိုးရလား။ပြောလေ။မဆိုးပါဘူး။အားနာတယ်။မဆိုးပါဘူးနိ
ใช่เด้อบ่แม่นลองจิรอพี่อ่ะบ่ใช่เด้อบ่เอาจิเด้อเซ่บงจิฮ่าๆทุ่มแม่นอยู่ขอเลยจะขอเลยดอกจ่าเลยจ้าจ้าบ่รู้ลุบดีๆยောက်ล่ะล่ะเลยงาขอท่าล่ะขะแม่ก็ตลอดเหยียบไปเลยเว้ยเว้ยเปียเดี๋ยวมีเจ้าจ้ามบ่อูจ้า แม่มาโทรโทรเลยงาเซวงแต่งโชว์มาเนาะจ้าโทรโทรมาครับทําไมจะครูออกมาอืมแม่งาเอาตะฉะถี่อ่ะเลยอ่าเดี๋ยวลงอ่ะแล้วเป็ดไปเนาะโทรมาสุมาเนเน่ป่าวถี่ๆมาโอ้ยายถี่เลยถี่นี่เนี่ยงาเลยเป็ดไปอ่า แกโทรมาบ่ล่ะโทรมาล่ะง่าโทรโทรโทรเลยโทรละมาโทรเลยอ่ะไอ้ห่างง่าเล่นเนี่ยไอ้ห่างง่ามันติเว้ยสัตว์ตัวเนี่ยตัวมาคาเด้ออ่ะ ตอนนี้ไปเช่าเช่าดิอ๋ออ่าตบไปอ่ะโหจรว่าน้าลงไม่เอาพี่อ่ะน้าได้มูอ่ะเป่ยตัวเตี้ยน่ะดีมาแล้วตลอดดีเต็นนี่พี่อ่ะอ่ะเต็นน่ะโหอ๋อมึงดิซีด้าลิเปียวอ่ะดิโทกาตาซอเต็นน่ะอ๋อโอเคสั่นๆสั่นๆ
sorry sorry ဒီနားကနည်းနည်းအရေးကြီးရဲ့အဲ့အဲ့ကြောင့်နည်းနည်းလေးအားထည့်ထားလိုက်ရအောင်လေပြီးပြီဗျာပြီးပြီဗျာကဲဖိနစ်ရှင်နည်းနည်းရှိုးတော့မဟုတ်ဆရာဟဲ့ကိုဘလူးတော့ဘလူးပဲဗျာဒါပေမဲ့အာမင်းရတယ်ဗျာဒါပေမဲ့ဒါဘလူးပေါ်ထိုးခဲ့ပါတယ်ဆိုမှဘလူးတော့ဘလူးပဲလာပြောနေတယ်ဘာလဲသိချာပြောဆရာဘလူးကအထီးမှလွဲနေတယ်ဟမ်ဟာအထီးမှခင်ဗျားတော့တေချာကြည့်ပါဦးမလူတိပါဟုတ်တေချာကြည့်မလူတိဆိုရင်သားကြီးပါပါမလားကွာအဲ့ရင်သားကြီးမဟုတ်လေဒီဘလူကဂျင်ဆော့ထားလို့ရင်ဦးကြော်သားထွက်နေတာအမင်းကအဓိပ္ပာယ်မရှိတော့ကွာဘယ်နဲ့ဘလူကဂျင်ဆော့မဲရောတောက်ပေါ်ရဲ့ဟုတ်ဟောတေချာပြဟေးတေချာရဲ့ဟာဒီဟုတ်သားပဲကွာမင်းဆွဲထားတာဒါဘလူးမကြီးပဲကွာဟာဒီကောင်ချုပ်သွားတယ်ဂျင်ပါလီပွဲဂျင်ပါလီပွဲကျောင်းရှင်လားရှင်ပါရဲ့အမမနေ့ကတော့ငါတိုက်ကိုရဲရီလာရှာတယ်အဲ့ရဲတွေကိုခေါ်လဲလူကဥထုံမှာပဲသူကအမတိုက်ခံကိုဘယ်လိုလုပ်သိသွားတာလဲအဲ့ငါလည်းစဉ်းစားနေတာဒီလူကမန်းလေးထိအောင်လိုက်လာနိုင်လဲဆိုတော့ဒီလူကိုရှော့တွက်လို့တော့မရအောင်အဲ့တော့ငါကမန်းလေးကနေခဏရှောင်နေမှာဖြစ်မယ်နင်းလည်းရှောင်ရမယ်နော်ပြီးတော့ကျန်တဲ့ဖွဲ့ရည်လည်းပြောပြထားလိုက်အောင်အဲ့တော့ဆိုမဘယ်ဦးသွားမှာလဲအဲ့တော့ငါလည်းခုထိမစဉ်းစားရဘူးတိုက်ခန်းတော့လုံးဝပြန်လို့မရှိဘူးအခုတော့ငါဟိုတယ်ကနေလာတာဒီเจ้าနေနှုတ်ပြောသူကိုခေါ်လိုက်တာကဲအဲ့ဆိုနေရွှေ့လိုက်တော့တတိလဲထားအောင်လားဟုတ်မှအဲ့တော့လင်းမျိုးကသူ့ပိုင်တဲ့အမွေတွေကိုကျွန်တော်တို့၃ယောက်စလုံးအညီမျှခွဲပေးမဲ့သဘောမျိုးပါဒီကိစ္စအဲ့လိုတော့မရိုးရှင်းဘူးလေကွာအာမင်းတို့ဘာလဲမူတည်တာပေါ့မင်းတို့လိမ်မာရေးကြရှိရင်တူတဲ့မူပိုင်လဲပြတ်သွားနိုင်တယ်လို့မင်းတို့ညံ့ရင်တော့တရားဥပမာပဲဗျာမရတာလို့ပြောတာ။ဒါဖြစ်နော်။မင်းတို့တောင်းခဲ့ရဘသူပဲရငါ့ကိုတော့ဝယ်ပြီ။တော့ဝယ်။ဟုတ်လေ။တော့ဝယ်ကြည့်ရတော့များလုံးပါဗျာ။ဒီစရာပဲလုံးတော့တော်ပြီ။ဟုတ်။ညာဒီကိစ္စကိုသတင်းလာပေးတာငါ။ပြီးတော့အကိုကြီးကြောင့်လည်းမင်းတို့တောင်းတော့တေချာသိတာမဟုတ်ဘူး။ငါပဲစားစရာဦးဆောင်အောင်ပါမင်းကလည်းအဲ့လိုတော့ပေးတယ်မှာလေတဝက်ပေါ့။ဒါမဲ့ကျွန်တော်တို့ဘယ်လိုပဲစူးစမ်းစူးစမ်းမရဘူးဆို။အဲ့လိုပါမအောင်လို့ပြော။ငါအကုန်ပြီးပြီပါ။အနုနည်းနဲ့မရရင်အကျန်းနေပေါ့ဒါကြောင့်ဘယ်တော့မှတော့ဘယ်တော့သွားမလဲဆိုတော့မောင်ဦးနေမကောင်းဖြစ်တယ်ကွာဟုတ်ရောဟုတ်လားရှန်ကောင်မှာသွားပြီးပြေးချင်တော့တတ်တတ်ဆက်လန်းစင်ရမှာအော်မိုးကြိုးပြေးရပါစေတာရဲ့စုံစမ်းကြည့်လို့ရပါဟိုလေမောင်ဦးလေးကကျန်ကုန်မှာနာမည်အကြီးဆုံးတစ်ဆိုင်သာဆိုတော့ဟုတ်သူမိုးတဲ့ဆိုတော့လူတိုင်းသိပါသူ့ဘာလို့နေမကောင်းဖြစ်တာမောင်သားပြုစုမရမှာလားမသွားလို့မရအောင်လားပြုစုုံနေမကောက်ဘူးမေမေဒီမျိုးကအရန်ကိုချမ်းသာတယ်နာမည်ကြီးတစ်ဆိုင်သာကျန်ကုန်သွားရတော့ဟုတ်ပါပြီဘယ်တော့ပြင်ရမလဲဆိုတော့အတိအကျပြောခဲ့နော်ပြောထားရရက်တိုင်းအတိအကျပြင်ရောက်ပါစေရောက်လို့ရတော့တည်ဖို့ပါခိုးရောက်ရင်
တနားချာတခါဖီယိုကောခေါ်ရောက်တဲ့နေရာတိုင်းကြာတခြားကောင်မလေးတွေကိုကျွန်းဖို့ပြောနေတယ်သူသိရှိရောက်လာတာလွှဲထားအာငွေသွားလေအဲ့အတွက်တော့လုံးဝစိတ်ချလိုက်နော်မောင်ကလေငွေသွားလွယ်ပြီးကြံတဲ့လူတွေမိမလို့ကိုမတင်ဘူးသိတခုခုဆိုလို့ကတော့ရန်ကုန်တမ်းမိလိုက်တာပါအဲ့ဒီချက်မှာမျက်နှာငယ်လေးနဲ့တောင်းပန်မှုမစူးစမ်းနဲ့ဘလို့နည်းနဲ့တည်ကျင်လဲဆိုတော့စူတာလားမဲလိုမျိုးမင်းကလေးတယောက်ပိုင်ဆိုင်ထားပြီးမှတော့ဝါဘာတခြားကောင်မလေးဘာလို့စိတ်ဝင်စားနေလဲလေမဟုတ်တာကွာမဲရရတယ်မဲရမဘာလို့လို့လဲအဲ့ဒါငူနာပဲရှိတယ်เดี๋ยวมาใหม่เนี่ยมันดูเลยลูกเฮ้ยเปล่าเปลี่ยนเนี่ยมันเนี่ยชุดโดกะยอดบาเลยไม่ชินมาหรอกเข้าใจหรอครับเดี๋ยวมาใหม่เนี่ยมาดูเลยมาใหม่เนี่ยมาดูเลยชินบาลีเว่ยเก็บเส้นนะอกเส้นบาลีโอนะครับเนี่ยเก็บเส้นมาดาอ๋อเลยแม่เมียจิมาจั่วเดี๋ยวนี่ไม่รู้เลยเฮ้ยฮะโอ้จม่าทุกข์ยောက်ล่ะลูกอ๋อทุกข์อ่ะอะห่าโหเว้ยเมยนี่ล่ะนี่เยยี้ตัวเปลี่ยนเนี่ยบึดไล่ล่ะเลยนอกก็บึดไล่ล่ะหลูกงกู้ได้หลูหลูกงกู้ได้หลูดิဟုတ်တယ်ငင်းငေါ့ရှင်းမနေနဲ့အမနိုင်ပြောတာသိချာပြောတာဟိုဒီလိုပါဟိုจม่าနာမည်อ่ะစပယ်ဖြူပါရှင်ဟိုจม่ามาမိဘတွေလည်းမရှိတော့ပါဘူးจม่าပထွေးနဲ့နေရတာပါပထွေးอ่ะနှိမ့်ဆက်လုံးအာကြီးလို့မနေနိုင်လုံးလို့ရရအလုံးလုံးမယ်ဆိုပြီးတော့အိမ်ဘောဆင်းလာအဲ့လူကောင်ကြီးနဲ့ပြန်ဆွဲပြီးတော့အခုအကိုရောအကူကြီးတောင်းလိုက်ရတာဟဲ့ကောင်မလေးရှုပ်ရက်လာမလုံးနဲ့နော်ဒီမှာငါကားနဲ့ဆက်လိုက်လို့မရဘူးဒီမှာနေခဲ့လိုက်တော့ဖြူဒီမှာနေခဲ့ရမယ်ဟုတ်တယ်လေဟိုတပင်းရရောက်နေရလဲဟိုကားနဲ့ဒီတော့မှငါလို့ရမှာမတည်ဘူးဖြူအိမ်လည်းပြောင်းလို့မရတော့ဘူးဖြူကဆက်သွားမှလဲအဲ့ဒါနင်းကိစ္စငါနဲ့မဆိုင်ဘူးနင်းနေခဲ့လိုက်တော့သွားတော့မယ်ဦးလေးဦးလေးမအသိအလုံးမရှိဘူးလားဗျာမင်းကလေးတယောက်တည်းကိုဒီနေရာမှာထားခဲ့လို့ရမလားနှလုံးသားနဲ့အလုပ်လုပ်ဆန်းတာကျွန်တော်ကတော့မထားခဲ့နိုင်ဘူးဟုတ်တယ်ဟုတ်တယ်ကျွန်တော်လည်းလုံးဝမထားခဲ့နိုင်ဘူး Me too bro အကိုရောဘယ်သွားကြမှာလဲရန်ကုန်ရန်ကုန်အဲ့ဆိုဖြူရန်ကုန်ထီတော့လိုက်ခဲ့ပြစေကိုရောက်လို့ရှိရင်ဖြူကိုလန်ကိုဆက်သွားပါမယ်ဟာရှုပ်တယ်ဟာမလိုက်နဲ့ဦးလေးအားတနာပါတယ်ဗျာခေါ်ခဲ့လိုက်ပါဗျာသူကတော့သူကားပေါ်လိုက်လာမှာကိစ္စပဲဦးလေးထမ်းခေါ်လာတာမှမဟုတ်ပဲဦးလေးမခေါ်ခြင်းလဲရရနော်ကျွန်တော်တော့ဆက်မလိုက်နိုင်တော့ဘူးဖြူကိုကျွန်တော်ကိုယ်တိုင်လုံခြုံစိတ်ချရတဲ့နေရာတည်းအောင်အရောက်ပို့ပေးလိုက်ကျွန်တော်လည်းတူတူပဲဗျာဟုတ်တယ်ဦးလေးလေးကျော်လက်သွားလိုက်တော့ဟာရောက်နေအဲ့လိုလှုပ်လို့မရအောင်မအလုံးရှိတယ်ဒီကွာမင်းတို့နားမလည်ဘူးအဲ့ဒါဆိုလေခေါ်ခဲ့လေဦးလေးဟုတ်တယ်လေအော်မင်းတို့တူတူကွာမင်းတို့တူတူဖြစ်နေဟလားဟာထားကောင်းပါလေရန်ကုန်ထိပဲနော်ဟုတ်ကဲ့ Baby love me we need now me baby they dream ever lovely told me you me a chin we found me get high come you know sorry mama like no shoot up all oh okay phew ba sa me ko we jwin ma no phew phew sa jin ne so ဒီဒီဇိုင်းလုံးကိုပါဆက်ထုတ်ခဲ့လို့ရတယ်။အေးဟုတ်တယ်။အပူတွေပြောမနေနဲ့နော်။ငမွဲကောင်နေရမယ်။ဟိုဖြူစားနေတာမှစားတော့ပတ်စံကို့မှာပဲရှိတာ။ကိုရှင်းမယ်။အေးမင်းမရှိတဲ့လောက်ကဘာမှလည်းရှိပါလေကွာ။မင်းကလည်းနှစ်ယောက်ပေါင်းတော့တသောမပြည့်ပဲနဲ့ကွာ။ကိုရပြောပြန်။ကဲကဲရှင်းတော့တော့ကြပါတော့။ဒီမှာကျမဘာမှမစားစင်။ဟိုခေါင်းလေးနဲ့မိုးနေလို့တံမြိုင်လေးတစ်ခွက်ပဲမှာနော်။တံမြိုင်တစ်ခွက်။ညင်းတာကွာ။ကျွန်တော်တို့ခဏသွားလာမလားလိုက်ဖို့ပြရမလားအော်မင်းလိုက်နေတယ်ရှင်လိုက်လို့မရဘူးလေနေပါလေမင်းကဟဲ့ဟဲ့ဟာကော
ေးလာတယ်။ကျွန်းပြန်ချက်ကြည့်ဆိုတာမင်းလား။ဟောတကျွန်းလည်းမပြောင်းဘူး၊တကျွန်းလည်းမပြောင်းဘူး။ဘယ်မှမပြောင်းဘူး။ပြောင်း။လင်းရဲ့ရုပ်ကိုချီကားတိုက်သွားတော့မှတ်ပြီ။အမေပလေးကြီးပါ။လင်းငါ့ကိုနှမကိုစော်ကားသွားပြီးရှောင်ပြေးပြီးနေတယ်။ဟေးအခုငါ့ကိုနှမကလေးတယောက်နဲ့သူများစရီကွက်မှာပက်လက်ပြောတော့မင်းသိတာ။ပြောင်း။သူကသူပက်လက်ပဲမပြောတော့ဇောင်းမပြောငါနဲ့မဆိုင်ဘူး။မင်းညီမလည်းငါမသိ။မင်းတို့ယောက်လည်းငါမသိ။ရှင်းတယ်နော်။ပြောင်း။ဒါပြောင်းမလို့အနမမရခင်ဗျာမင်းလည်းဟိုဒုက္ခရောကွာသူ့သူကငါမလို့သိပါလေမသိဘူးကွာဟာဖျောက်ဖျောက်ဘာလို့လဲဟဲ့ဟဲ့ဟာဟဲ့ကောင်လေးဟဲ့ဟဲ့ဘာလို့ဝိုင်းလာမလဲဟဲ့ကောင်လေးဘာကြာလိုက်냐ကွာအေးကွာတော်တော်ကြာနေပြီအိမ်သာထဲမှာတီရှူးတွေမျိုးမရှိဘူးသူတိုင်ပတ်နေတာမသိနော်ငါမဖြစ်နိုင်ပါဘူးကွာဟိုဦးလေးကကြာနေတာဆိုတော့သူတို့နည်းရောပြဿနာတစ်ခုများဖြစ်နေလားမသိဘူး။အဲ့ဒါဖြစ်နေပြီဗျ။ဟဲ့ကောင်မလေးဟာကူလေးဟင်ကူလေးကူလေးဖြစ်ကိုဘာလုပ်လိုက်တာဟင်ငါစိတ်မထိန်နိုင်လို့ပါကွာ။ဟာကျောက်ဘာကြောက်ကြောက်နေလဲ။အခုနလူနေအောင်ငါ့ကိုရိုက်တယ်လေ။အဲ့တော့ဂျားတဲ့ဝင်ခံတယ်လို့သူထိသွားတာ။ဟာဟုတ်ပါတယ်မသိချင်။တည်မသိပါဘူး။မသိပါဘူးကွာ။သတိလစ်နေတာပါမင်းကလေ။ဟာအရှင်းရုံတူနာတူနီတောင်းအောင်။ဟုတ်လား။မောက်တူပါမောက်တူ။အေးလောက်ကြ။ဟဲ့ကောင်ဖေးတော့ဖေးတော့ဖေးတော့ဖေးနေ။နော်အဲ့ဒါတွေကငါမှကျွမ်းတာ။ငါမှကျွမ်းတာ။ဖေးတော့ပါ။ဘာဖြစ်လို့။ဖေးမှငါအားအားတန်းအဲ့တော့ငါအမှုဝါကောင်းဟဲ့လေအာကဲ့ကွာဟဲ့တရှင်နေလာမဟုတ်ဘူးလေဘာဘာရှောက်လို့နေရလဲနိုင်တာကွာအဲ့ဒါဆိုရင်ရင်ဘက်ကိုဖိရမှာပေါ့ဟုတ်ရဲ့ဟုတ်ရဲ့ဖိဖိဖိအာနာနာတတိယရတတိယဝိုင်းလာဘာမှတော့မပြည့်စုံလိုက်ရောတတိယရောအဲ့ဒါပြန်ရိုက်ပြန်ရိုက်ရောမလုပ်နဲ့လေဦးလေးမလုပ်ရပါဘူးမလဲရဲ့ဦးလေဘာဖြစ်သွားသေးလဲငါဘာမှမဖြစ်ဘူးလေနေကငါအဆောင်ခံလာတော့နှစ်ထိသွားတာပေါ့ဝေဘာဖြစ်လို့ဂျားရဲ့ဝင်အရိုက်ခံရတာလေသူ့သူလွတ်ထားလိုက်ပြီးလေသေးအော်ပြီးတော့ငေါ့ဘူးဆိုစေတနာကြီးရတော့အဲ့လိုလဲဘယ်ဟုတ်ပါမလဲရှင်ဟိုဦးလေးကဖြူရဲ့ကျေးဇူးရှင်လေဟိုဖြူမျက်စိရှင်မှာအဲ့လိုကြီးဖြစ်နေတော့ဖြူလည်းဘယ်မျက်ခွယ်ဖြူနိုင်မှာမလဲဟုတ်ကျင်းစိတ်ထားလေးကမုံမြက်လိုက်တယ်တွေ့လားသူများကျေးဇူးကိုတိတတ်တယ်ဦးလေးဘက်ကပြန်တိတတ်ဖို့ပဲလိုတော့ငါဘာလို့တိတတ်မလဲအော်ဦးလေးကလည်းဗျာကိုတူမဖြူကဦးလေးရဲ့အတတ်တခင်ကျေးဇူးရှင်ဖြစ်သွားတယ်အဲ့တော့သူ့ရဲ့ကျေးဇူးတွေဦးလေးဆက်ဖို့လိုတာဟောတင်လေအေးပါကိုရောက်ငါပတ်စံလေးလဲပါပေးလိုက်မယ်ဖဲ3000လောက်ဆွေးရမလားဟုတ်ဟုတ်ကျွန်တော်ပတ်စံမလိုပါဘူးရှင်ပတ်စံခြေစံကိုရအခုလေတော်တော်ရိုင်းလာပဲဟာကိုသက်တခင်ဂျေဇူးရှင်ကတော့ငွေစကားပြောနေတော့အေးဟောပြောနေပြီနော်တော်တော်ဂျေဇူးမတိတက်လိုက်တာဗျာကဲခေါ်ပါပြီငါဆိုငါဘလို့ဂျေဇူးစက်မယ်ကဲပြောဘလို့စက်မှာခက်ဘလို့စက်မယ်ပြောဟိုဟိုကျွန်မလေကိုကိုကိုဂျေဇူးရှင်လို့လည်းမတတ်မှတ်ပါဘူးဒါမဲ့ဟိုဖြူမာလေအခါခဲလေးတစ်ခုရှိနေလို့အဲ့ဒါလေးကိုကုညီပေးရပါပြီ။အာကုညီပေးမယ်။ကုညီပေးမယ်နော်။သူမကုညီရင်လေအခုကုညီမယ်ပြော။ဟိုဖြူကလေဗျံကုန်တစ်ခါမှမရောက်ဘူးတော့ပို့ကြားလို့ရှိရင်ကြောင်နေမှာ။ဩဟိုမှာနေစရာတို့အလုပ်တို့ဆိုတာလည်းတမ်းပြီးအဆင်ပြေမှာမဟုတ်ဘူးလေ။ဒါပေါ့။အဲ့တော့အဲ့လိုအဆင်မပြေရင်ဆက်ကြားလို့မှာအကိုတို့နဲ့များခဏလောက်လိုက်နေလို့ရမလား။ဟာရရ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 အကိုကြီးကငါညီအရင်ပြတဲ့ငါ့တော့မှတကြည်ပြူတာမဟုတ်ဘူးမင်းတို့တော့ငါမနေပြောပေးမှာတတိမလို့လို့ရမှာလေမင်းတို့ကလေဟာအဲ့ဆိုဦးလေးလွယ်လွယ်လေးပါကျွန်တော်တငယ်ချင်းလေးပြောလိုက်မှာပေါ့ဖြစ်ပါမလားကွာဖြစ်ပါလေဦးလေးကတိပြီဟင်တို့ကျွန်တော်တငယ်ချင်းဆိုပြီးခေါ်ပါအာဒုက္ခလာပြီကွာမင်းတို့ကမကောင်းပါဘူးကွာဦးလေးကျွန်တော်တငယ်ချင်းလို့ပြောလိုက်အာအတူတူပါနဲ့ကွာမင်းတို့ဆိုတော့အတူတူပဲဒုက္ခပါပဲကွာလုပ်ပါဦးလေးရကဲပြီးအောင်ကွာဟဲ့ကောင်မလေးငါတခုတော့ကြုံမာထားမယ်နော်ဟိုရောက်ရင်စီးနဲ့ကန်းနဲ့နေငါမသိမနဲ့ငါ့ကိုကြော်ကြော်ပြီးဘာမှမလုပ်နဲ့ငါစီးကန်းနဲ့နေကြားလားဟုတ်ကဲ့ပါဟိုဖြူနေတတ်ပါရဲ့ဟိုအားလုံးလည်းကျေးဇူးတင်ပါတယ်နော်ရပါတယ်တပီရောပြပြတော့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 ပီရောလေးပြီးလာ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 ကိုမျိုးစေးတော့ရအောင်ပဲလေ။အော်အေးဟုတ်တာပဲ။အမြင်နေမတိုက်မတော့ဘူးအဲ့ဒါ။ရောက်တော့လာ။ဒူနာမာလေဒီ။လေယုံတယောက်ရှိနေပြီလို့ပဲဒီလား။ဦးနဲ့ကိုကြည့်။တစက်မှအာမကူပါဘူး။ငုတ်တုတ်ထိုင်ပြီးတော့မေး။အဲ့လိုနော်။တရားပြုစုပေးမယ်ဆိုတော့တော့သူ့ပြုစုမခံပါနဲ့။လောက်လိုက်တပိနေရော။ဟုတ်ပါ။ဟုတ်။ဒီယော။ငါတို့နေပဲအမြဲတမ်းအတူနေပါနော်။တော်တော်လုံးတူနေမယ်ဟဲ့ဘာတော့ညကဟိုကားကြည့်ပြီးသွားပြီလားဟဲ့ဘာကားတော့ဒီဇိုင်နာမကြီးတယောက်ကလေတေကန်ကြီးရိတ်ခါယူတဲ့ကားလေဘောဟဲ့ကျောက်ပေါက်တာလေဟဲ့မလို့လဝိုင်းရပြီနဲ့အဲ့ကငါလည်းကြည့်မယ်တော်ယူကွာတော်ယူတော်ကြလိုက်ပြီအဲ့မှန်တော့ပြီလားဒီမှာဟုတ်ပြီမှန်ပါလို့ဘူးလေကြည့်ဖို့ငါကြည့်ဖို့ဟုတ်တယ်လေဩစောစောတေကန်ကြီးတော့အဲ့တော့ငါ့ကိုပြောတာဗောဟဟလာနင်တို့ဟဲ့မျက်နှာတစ်ခုအမြန်ပေးနေသလားဘာမှမပေးဘူး
ကိုယ်တို့တွေပါလားကိုယ်သာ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 မကိုယ်တို့တွေပါလားယူလေးဘယ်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 ကမင်းနမရလေးစပယ်ဖြူပါကိုကိုရဲ့ကိုကိုကလေတမီးရဲ့တေသွားတဲ့အကူနဲ့တူလိုက်တာတမီးမလေးညီအမလေးနှစ်ယောက်တည်းပဲရှိတာဟဲ့နေကြတေသွားတဲ့ကိုသတိရဆိုဘယ်လိုဖြစ်လို့ညီမနှိမ့်ထားတာညီမလေးတိတ်ဆာဒိုးထိုးတာနေကြည့်နေတယ်ဟွန်းနေဦးသူကဘယ်သူနဲ့ပတ်သက်တာလဲဟွန်းဟိုအဲ့ကျွန်တော်တကယ်ရင်းလေးမျိုးပဲဟိုကျွန်တော်တို့ရန်ကုန်သွားမယ်ဆိုတော့အလဲလိုက်တာဟုတ်ပါဘူးမင်းလေးငါနဲ့အရင်ခင်တာပါဟုတ်တယ်နော်မဟုတ်လေငါနဲ့ပတ်သက်တာပါဦးလေကျွန်တော်နဲ့ပတ်သက်တာအေးနေပါခဏလေးကြာပါမယ်ကိုကိုဟိုကိုကိုကလေဟိုတမီးရဲ့ကိုကိုနဲ့တူတယ်ဆိုတော့ကိုကိုကိုတမီးကကိုကိုလို့ခေါ်မယ်နော်ကိုကိုနော်ဟောကိုကိုရဲ့မိုးမိုးဒါပဲဟာဟဲ့ကောင်မလေးတောင်းတောင်းပဲခေါင်းနေနော်ဒီသမားကိုနင်ကငါအရင်တောင်မနေဘူးဆိုဦးအိမ်ထဲရောက်နေပြီဟင်ကျွန်တော်လည်းမလာခြင်းဘူးဒီမှာအကိုကြီးတူတယ်ကိုကြီးနေမကောင်းလိုက်ဖို့ပါဆိုလို့လိုက်ဖို့ပေးတာပို့ပြီးမလားပြန်လို့ရပြီပြန်ဟာအခုပြန်အရေးကိုနင်းမိပါလေ။ကိုကနေထွက်နေပြီအရေးထွက်နေတယ်။ဟမ်ကဲပါကွန်မြွေကိုညီကိုအရေးနေဥစ္စာအိမ်ထဲလဲရောက်နေအဲ့လောက်ဒီပြစ်ပြစ်ခါခါမလုပ်ပါနဲ့။ပြီးရော။လင်းမျိုးကျွန်တော်ကလေလင်းမျိုးကိုစိတ်ပူလွန်းလို့ဟိုညဆိုအိတ်တောင်မပြောဘူး။ဘာဖြစ်လို့လဲ။အမိုးဒီမရလဲမှဆိုလို့မလား။ဟုတ်တယ်။ဒီသာမဟုတ်ပါဘူး။ဟိုလေဟိုလင်းမျိုးချမ်းမာရေစိတ်ပူတာပါ။လင်းမျိုးဒါလေလင်းမျိုးနေကောင်းတော့ကလေတိတိကျကျမှပြုစုမိလိုက်တာအောင်နောင်တရတာသိတာနောင်တရရမနေနဲ့ငါနေလို့နဲ့ဝေးလေပျော်လေပဲလင်းမျိုးရဲ့ရက်ဆက်လိုက်တာဘလို့ပြောလိုက်တာလေကျွန်တော်ကတော့ဖြင့်လင်းမျိုးရဲ့အမွေတွေကိုလူကျင်လိုက်ရတာတွေ့လားစကားရရဇာတိပြတော့အဲ့ဒါပျော်ရင်ပျော်ရင်ပေါ့တော့ဟုတ်ဟုတ်ကျွန်တော်ကဒီဇိုင်နာဖြစ်ချင်တာဆိုတော့ဟိုလင်းမျိုးစီကပညာအမွေတွေလူကျင်တာပြီးရပြီးရလင်းမျိုးအားလုံးကငါနေမကောင်းလို့လာပြီးပြုစုကြတာမလားဟုတ်ပါဟုတ်ပါအေးအဲ့ဒါဆိုလို့ရှိရင်ငါရရတော့အခြေကြီးအခန်းကြီးအများကြီးအစင်ပြလို့နေကြအေးဒါရီတို့ကိုခမ်းပါလေလာအဲ့လိုရအစ်စေအာချက်ချင်းကြီးကစမ်းကြည့်လိုက်တာဟဲ့အင်္ဂလန်ရောက်ချင်သွားကြအရှင်းကြတော့ဘာလာလောက်တာ။အော်ငါအကူခံနေဝင်ကျင်တိုင်းဝင်ထွက်ကျင်တိုင်းထွက်လို့ရနားလည်လား။အော်ဒါဆိုခုနကလာတော့ရှင်မလို့ပုံနေတယ်။ငါကပုံမှုမှုနဲ့မှုပါဘူး။ဟဲ့တောင်းတောင်းပဲကောင်းတယ်နော်။ငါကြည့်နေ။ဒီတီအင်ရောက်လာတာအကျဉ်းစီရှိရမလား။ဒီငါဆိုရချက်မသိငါလား။ဘာအကျဉ်းစီလဲပြော။ရှင်တို့ကျန်စီလဲကျမမသိမြင်အောင်မေး။ဘာလဲငါတို့ဘာကျန်လို့။ရှင်နဲ့ရှင်တူသုံးယောက်နဲ့အမွေကိစ္စပြောနေကျမနားနဲ့ဆက်ဆက်ကြတယ်နော်။ရှင်တို့တွေကအနုနည်းနဲ့မြန်အကျဉ်းနည်းနဲ့ယူမယ်ဆိုတာပါကျမအားလုံးသိထားပြီသား။ไอ้กิซ่าไอ้อารมณ์จม้าอู้ตั้วเปาะไล่ลูกยายเนาะเปาะไล่มะล่ะโอ้เปาะไล่บ่เปาะไล่โอเคโอเคโอเคโกโกฮะมาโกโกนี่ยกมาไล่ล่ะนี่ฮะนี่ရှင်ยกมาแล้วจม้าไม่ซู้ได้หรอกแกရှင်เนี่ยจม้าเนี่ยอลกิซ่าสกาเปาะมั้ยฮะนี่นึกว่าไหนบ่าลงมาลงเสียจ้องไม่ใช่ฮะใช่น่ะบ่เสียอยากคว้ยมั้ยดิบ่เสียอยากคว้ยมา
ရှင်တို့အဲ့အမွေတွေရခဲ့ရင်ကျမတို့90ရာခိုင်နှုန်းပေးရမယ်90ရာခိုင်နှုန်းဟာနင့်မတရားလို့မနော်ငါတို့လျှောက်တော့မနေခွဲရမှာမဟုတ်သောခွဲလေအဲ့90ရာခွဲပေါ့ဟာဘာမပေးမလားမပေးညာလဲသူတော့ပြောလိုက်အော်ပေးမလားပေးမယ်နင့်မစက်ကူတာပေးထားကွာနင့်ရုပ်ခရင်းနဲ့မလိုက်ဘူးတော့ငါတဒူးဆရာလားဒီပုံလေးပြရမယ်ကြီးပုံထိုးမှာဟုတ်တယ်ဟာအဲ့မင်းကြီးသားပုံတော့မထိုးဘဲနဲ့ဘာလို့လေးမျိုးပုံထိုးမှာလဲကွာဒီမှာကြည့်ပါဦးပုံရလဲပုံစိုးပန်းစိုးနဲ့အမှတ်ယူမယ်လို့ခေါ်တယ်ကိုကျော်ဒီပုံထိုးပြီးလေးမျိုးပြလာရင်အမွေတွေကတော့ငါ့အတွက်ဖြစ်သွားပြီဟာမင်းကောအဲ့ဒါမျိုးကလင်ကကြင်ညာနေကြတော့ထွက်တယ်နော်အင်းဒီနေရာမှာတော့ငါတို့ထက်ချီတလန်းတာသွားပြီဟောအဲ့လိုပဲတနာကြတယ်နော်အာကျွန်တော်ညို့ပြရတယ်ရှင်ဘာပြပါအာကျွန်တော်လေးမျိုးဘယ်လောက်ထိချစ်တယ်ဆိုတော့လက်တည်ပြပါလေးမျိုးလုံးအံ့ဩပါမယ်နော်ဆာပရိုက်စ်ပဲအပြောလေးနဲ့ညီနေနေရပါပြီဒါပေါ့ကျွန်တော်ကကျွန်တော်ဆိုပုံတော့တတူထိုးတာမဟုတ်ဘူးလေးမျိုးချစ်လုံးလို့ရှင်ပါချင်းညှထိုးတာချစ်စရာကောင်းလို့လည်းငါတူရဲ့ကျင်းနေပါလေလေးမျိုးကျင်းနေပါကပြသက်မအဲ့တူကြီးကျင်းနေပြမို့ဒီပုံတို့ထုံးမှာတို့ထုံးမှာတို့ထုံးမှာလေဒီလေအေးဒီပုံထုံးမှာကျင်းနေလားကျင်းနေရောဒီအဲ့ပုံကဘာရွယ်ချက်နဲ့ထုံးလဲဟာအဲ့တော့ကူလေဟမ်ကူလေကူလေလေကူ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 လေเฮ้ๆๆๆงูเนี่ยถ้าโอ้ยแล้วไปมาลาลิไอ้เนี่ยเฮ้ไอ้ไอ้ถ้าบ่ลงดาเลยอ่ะนี่แล้วโป่งมันไม่เจอแน่หรอกเนี่ยปลาแล้วเฮ้เฮ้พอลงโหดไปวะแล้วไม่ดีอ่ะเฮ้แล้วพี่มาดิชูอะไรอุ้มเลยเฮ้เฮ้มาบ้าป่าวบ้าป่าวกูเนี่ยอะไรกูหากูนี่โหกูไพรเดอร์กูอ่ะเปียนน่ะอกูชุบตูบกระบ้าป่าวเฮ้ลูกเนี่ยอปูยอมดิเนี่ยชูกูหาอย่างปลาได้อย่าเลยอย่าซะပါဘောပြောင်းနေနို့ကွာကြည့်တော့ခြေလက်အကောင်းကြီးနေအချောင်လိုချင်နေကြဟဟဲ့မင်းလည်းမဆိုင်မင်းလည်းမင်းသွားလိုက်ကွာဟုတ်ပါဘောငါသွားမယ်လမ်းတော့တရားတဲ့တိုင်းမရရေးပေးနေတာဟုတ်။ဟဲ့လုံးပါအဲ့ဒီလုံးမလာလုံးစမ်းပါ။ရပြီနောက်တစ်မျိုးပြ။ဟဲ့ရိုက်ပါဟဲ့။ဟဲ့ဟဲ့နေပါလေ။ရိုက်ပါဟဲ့။ခဏလေးရိုက်တော့။ကောင်းလား။ကောင်းပါဟဲ့။ဘာပုံကြီးလဲမသိဘူး။ဟုတ်ပါဘူး။ဟဲ့ပုံပါဝဲလို့ပြမကောင်း။ရိုက်ပါဟဲ့။အဲ့ပါနေပါဦး။ဟဲ့ဟဲ့
မလေးဘာပို့စေမှမသိပါဘူးဟဲ့ဟဲ့ဟဲ့ကဲကဲမနေကဘာလို့ရင်းနေပတ်တာလဲငါထက်ပို6နေလို့ရေဖြန်းပေးတာနင်းထက်လှနေလို့မနာလို့လားမလားအမလေးဟဲ့ဒီစင်းနဲ့ဒီစင်းပြောစရာလားနင်းဘက်နဲ့ငါဘက်လည်းရှင်းကြည့်စမ်းငါဘက်ကချက်ရက်နေနင်းဘက်ကကြည်လန်းဦးမန်းဝင်းဘက်အမလေးငါဘက်လည်းဒီမရန်ဖြစ်မှလားဓာတ်ပုံရိုက်မှလားပြောရန်ဖြစ်ရင်နဲ့ဓာတ်ပုံရိုက်လဲတူတူပဲဘောဟာလေးလမ်းမသိဘူးကဲ ready ပုံစိုးပန်းစိုးလေးပါဟဲ့ဟဲ့နေအဲ့လိုမပြောနဲ့လှပါရဲ့ချိန်မှသာချိန်တာဟဲ့ရောရောနေတော့ပုံတည့်တည့်ကြည့်ရအောင်ပြတ်ပြတ်သမအောင်လှလာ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 မလာဘူးလေမကြည့်ဘူးဟူဘာသာကတော့တာဘာသာကတော့ပါတာအဲရှင်းလက်ချက်ကိုချစ်ဘာလို့ရင်းနေပတ်တာလဲနင်တို့နေဆိုတော့တအားချောင်းနေလို့လေစို့သောင်းလို့ရေးပက်ပေးမလေရှင်းတဲ့ကြောင်းနဲ့ထွက်ဆိုတာတည်တည်ဒါအပေါ်တွေလုံးမနေနဲ့ဟုတ်ပါ6တည်းရမတန်ငေါ့ကျဒီစမ်း6ဆရာလားကျမတို့ရက်ွက်ထဲမှာအဲ့လိုတတူးတွေနဲ့ထွက်မလာတာဒီအများကြီးပဲပုံနေတာပုံနေတာဂျီဂျီဟဲ့ဟာဟာပြောမှာဖြူကငါ့ကိုဖြေပေးလိုက်လို့မင်းတို့နှစ်ယောက်လုံးငိုမနေကြနဲ့ဘော။ငါ့ကိုကြွေနေတာငါ့ကိုကြွေနေတာ။ဖျောက်။ဟာမင်းတို့ငောင်းနေလဲနော်။ဘယ်ချေးရင်ကြည့်လိုက်ကြည့်လိုက်။စပယ်ဖြူကိစ္စနဲ့ပဲတိုင်ပတ်နေကြ။ဒီလိုလာတဲ့အဓိကရွယ်ချက်လဲပျောက်သွားအောင်မယ်နော်။ဒီလိုလာတဲ့အဓိကရွယ်ချက်ကအမွေကိစ္စ။စပယ်ဖြူစစ်စင်ရင်မဟုတ်ဘူး။မင်းတို့ငောင်းနေလေ။အဲ့စပယ်ဖြူဆိုတဲ့ကောင်မလေးကြောင့်ဘာမှမသိ။ကားကားတော့လားမသိ။ငါစုံစမ်းနေတာ။အေးတည်တည်နေတော့လဲတည်ပြီးသွားပြီ။အချက်လက်စုံတဲ့နေ့ဖွင့်ချလိုက်မှာ။အဲ့လိုဖွင့်ချလိုက်တော့မှစပယ်ဖြူကြောင့်စပယ်မဖြူစင်းနဲ့နော်။ဟာငါဆိုဖုန်းလာတယ်ဟဲ့ရောင်းခေါင်းတော့ငါစကားမဆုံးသေးဘူးနော်ဟုတ်လေဘယ်တော့တဖုန်းတလုံးနဲ့ရောက်ရခတ်မနေနဲ့အမွေကိစ္စကောင်းနေတဲ့ဘူးချမနေနဲ့အမွေရင်ယူကဲယူကဲယူကဲနာဘူးတွေအမွေရင်ယူကဲယူကဲယူကဲနာဘူးတွေအဘူးပါဘူးငါအရန်ချစ်မိတာကိုအမြဲလိုစပယ်ပြူလေးနာရှိခြင်းလို့စေဒီခေါင်းရင်းနိုင်စေမစီဖဲဝိုင်းမှာမရှုံစေနိုင်နဲ့စီဘာမှအခုထိမရှိဘူးဟေးဟေးဒီစားတွေဝိုင်းကြည့်စေမစီမတောင်းမနဲ့လဲအမွေရတော့စီရှိရင်ပေးအဝေးကိုထွက်သွားလေကျွန်တော်ကကျင်နာခြင်းဖြူကဒါကိုမမြင်အမွေတစ်ခုသာခေါင်းနဲ့ရှိတယ်ဦးလေးတကယ်သိမ့်မိုက်တယ်တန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 ်စပယ်ဖြူရဲ့အမွေတွေရဲ့တခုရရင်တိတ်ကိုကောင်းမယ်ကွယ်ဟေးဟေးဟေးနှုတ်ဆက်ခဲ့ပါတယ်ကျွန်တော်သွားတော့မယ်ဟုတ်လीဟေးဟေးဘက်ဘက်ဟောတချင်းဆိုရင်ငါ့ကိုနှုတ်ဆက်သွားဟလားဒိုးရတော့မယ်ဦးရဲ့ဟာနှုတ်ဆက်ခဲ့ပါတယ်ဘလိုင်းနဲ့ကွာမွဲသွားလိုက်တာငါပြောမယ်ခေလူထားခဲ့ပြီပြန်တွေးကြဖို့မလွယ်ဘူးဟုတ်မလေးဗျာကျန်တို့ကတော့မလွယ်ကူတော့ဘူးလားအပီးမြန်းသွားတာလားမသိဘူးတင်းနေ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 တေးဟာအော်ကိုကိုကိုဦးလေးတယောက်လုံးဒီလောက်တောင်သေလူမျောပါဖြစ်နေတာကိုစိတ်ပူပန်ပေါ်မရဘူးဒင်းတို့ကဒီမှာလာပြီးအမွေကိစ္စရန်ဖြစ်နေကြတယ်ရသွားပြန်မယ်တောင်းမလားတောင်းတယ်ဦးလေးတောင်းတယ်အားလုံးကကောစေပဲနော်ဦးလေးကကောစေပဲပြီးပါတယ်ဦးလေးဟဲ့အောင်မင်းလည်းကိုဦးလေးနဲ့ဟဲ့အောင်လေးကငါပန်းပိတ်ရလဲဘယ်သူမပြောဦးလေးကအဲ့လိုဖဲကောင်ပြောတာငါပြောတာကွာဖဲကောင်လေးကလည်းဟဲ့အောင်ငါပဲဟာဟဲ့အောင်ဘယ်လိုကောင်လေးဘယ်လိုကောင်လေးခင်ဗျဘယ်လိုရောက်လာလဲဟဲ့အောင်ဘယ်လိုကရောက်လာမင်းငါမမေးနဲ့ဘယ်လိုကောင်လေးလူရှင်းတဲ့နေအောင်မောင်းလိုက်
ဘင်းလို့ရှိမှာပါလားဒီစားနော်ဒီစုပ်ပြီးတော့နိုင်ကိုကိုဓမ္မကြီးကိုဓမ္မကြီးဟိုသူကလေအိတ်ထဲမှာဆိုထားလိုက်မှာရမှာထားထားကွာထားပြီနော်ဝင်းနာမင်းတို့လောက်ခအောင်မဲ့ဟိုမမမတိဘူးကျွန်တော်အားလုံးပါဘာလို့ဆိုတော့ကလာလေးကျလို့ရှာလာပတောင်းပြရတယ်ဦးလေးရတယ်။အော်မင်းကလည်းခုနကဆက်လေးဘူးစင်းဝင်လာလေမတူဘူး။တူတော်တူတယ်အခုကြီးတွေ့တယ်မလား။ကျွန်တော်ဆက်လေးဘူးလေးလေးကိုအချင်းတို့လေးလေးဟုတ်တယ်မလား။အော်တူတယ်တူတယ်။ဖြစ်လား။ဟဲ့ကောင်လေး။ဗျာ။ဘာကြီးလာကြောင်းလဲ။ဟဲ့။မင်းတို့နှစ်ယောက်ပေါင်းမှာဒါပဲရှိတယ်။ဟုတ်ပါဘူး။အော်မင်းတို့ကတော့ဒီကိုင်းစီပြီးတော့ကွာဒီပတ်သက်နေတော့။အာနားမလဲပါမလဲပြောငါလှုပ်လှုပ်လိုက်ဦးမယ်။ဒီကိုင်းဘယ်လိုရလဲသိလား။အော်အဲ့ကချန်ပြောင်းဒီကောင်တွန်းရတယ်နားလေလား။ဒါအခုကငါကားမဟုတ်ဘူးနားမလည်ဘူးလည်းငါလှုပ်လှုပ်လိုက်ဦးမယ်ဟဲ့ကားဟဲ့တင်းကြမှာဘာလဲဘာလဲလှုပ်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 လိုက်မင်းတို့နေအောင်ပါမှဒါပဲရှိတယ်ဟုတ်ကဲ့ပြောင်းငါမှတော့မှမင်းတို့တည်းများတယ်ကွာမရှိဘူးတောင်း2000အမလေးချမ်းသာလိုက်ကအကိုရကျွန်တော်ဆိုရင်လေကျွန်တော်ကတနေ့မဟုတ်ဘူး3000ပဲပေးတာအဲ့ဒါလေးလေးစူးစူးထားပြီးတော့အခုကျအငွေဘယ်လောက်ကန်ကောင်းလဲနေအောင်ပေါင်း1000ဆက်ချင်းရသွားတာကက်ရှူလိုက်တော့ကံမကောင်းဘူးလားဩပတ်စံလူချင်းတို့တည်းများတိုက်ပါတယ်ဒီမှာကိုယ်တည်းမဝဲတဲ့ကောင်လေးနဲ့လာတွေ့တယ်ဟဲ့မင်းရမင်းတို့ပတ်စံမလို့ကြီးကိုလူကျင်တာပေါ့ဗျာအခုခုနတောင်းနေဆောင်ပေးမလို့လားဟဲ့တယောက်6000မင်းပတ်စံကိုပိတ်ထားနော်ဟာပိတ်ထားတယ်ငါပြောတာငါနဲ့အတူဓမြတိုက်ရမယ်ဓမြအတူလောက်ခံနိုင်မပေါ့လေဓမြတိုက်ရစစ်စစ်တိုက်မှာမတိုက်ဘူးကျွန်တော်ဖေရဖေရမလို့ဖေရမလို့တို့တို့ဒီကျွန်တော်မင်းရဆုံးမထားတယ်ဘယ်လိုဆုံးမတာဒါကျန်သူတို့ဘာမျက်ရည်ပေါက်ကြီးနေကြမလို့ရဘူးနော်เออมามิเลยมาเลยก็ตายเอ้ยอะเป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 อะဟဲ့ညာဘာလို့တိုက်တာလဲလို့ဟိုဓမြတိုက်ပါဆိုမှပြောင်းရင်လို့ဗောဟဲ့ဟာကြောင့်ဒါမှမဟုတ်ဘူးကြောင်းဟဲ့ဟာဟာဟာမင်းသွားချုပ်စမ်းချုပ်တယ်ချုပ်လိုက်ညာဘာမှမပြောနဲ့ဟဲ့ညာသွားချုပ်ညာချုပ်လို့အချုပ်ချုပ်မှာဖုတ်ခဲ့ပြီချုပ်လိုက်မနော်ညချုပ်ခဏခဏချုပ်တယ်ကျွန်တော်ချုပ်လိုက်တော့မနော်ဟုတ်ကဲ့ကွာကိုကြီးကချုပ်ဆုံးနေတာကွာ။ဖွေးကြုံချုပ်ခိုင်း။ဘယ်မှာ။ကိုတန်ရခိုင်းချုပ်မိတာပါကိုကြီး။ကဲပုစံချုပ်မယ်လို့ကိုကြီး။ချုပ်မယ်လို့ညီမလေးငါချုပ်လိုက်မယ်နော်။ချုပ်လိုက်မယ်လို့။အော်ချုပ်။အားနာလို့တော့အားနာလို့ပါကိုကြီး။ကျွန်တော်ဓညာကိုမှသူစား။ဓညာတမ်းမရင်ဒီလိုပါ။ကိုကြီးညာညာကိုရာပြီကိုရာပြီ။ကိုကြီး။တက်ခဏလို့ပဲ။ချုပ်။ချုပ်။အမေ။အမေကုန်ရပြီ။တွေ့တာကားပြော။ဟောပြီလို့ဟောပြီ။ဟာချီကြီးပဲ။ကားလုံးအတူတွေပါရှိနေတာ။အတူတွေ။ဘာလို့မလဲကိုကြီး။တူတွေလဲကွာ။ကဲအဲ့ဒါဆိုပြော။ပတ်လိုက်တယ်။ပတ်လိုက်တယ်ရှာလဲ။ဒီနေ့လုံးဆောင်။ဟုတ်ကဲ့လုပဲ။ကျွန်တော်မင်းများကျွန်တော်လုတဲ့ကတော့ပဲအဲ့လိုပဲကြာပြီ။ပတ်လိုက်ပြော်ကိုကြီး။ဒီဘယ်လိုပါလဲကြည့်။တိတ်သိလို့ရှိမှာ။ဟုတ်ပြီအဲ့ဒါယူလာလိုက်။ဟုတ်ကဲ့။အဲ့ဒါလည်းကင်းသွားတော့။ဘာလို့လဲ။ဟုတ်ကဲ့။ဟိတ်ဘောက်တာ။ဘာလို့လဲ။ပြေးလိုက်တာ။ဘယ်ရှိလာ။ဘာလို့လဲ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 ။ကိုကြီး။သူ့ဒီရလဲလာပါလား။ဒီတိုင်းလုံးလိုက်တော့ကဘာလဲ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 ကဟိုမင်းဟဲ့ကောင်ဒီတောင်းတောင်းရချာမရှောက်မရှောက်အဲ့ဒါအကိုကြီးအကုန်လုံးတော့ညီလုံးသွားတော့မယ်လို့ဟဲ့ကောင်ညီလုံးကားမချမင်းမင်းအကိုကြီးလိုက်ဖို့ပြအောင်အဲ့လိုသွားလို့မရဘူးလို့တော့တကယ်ဆိုရင်ဟုတ်ကဲ့ခွေးမင်းတို့နေအောင်နဲ့ငါနေရဟုတ်ကဲ့ပွေးတော့ဘူးကိုလေးဖြစ်သွားပြီဟောဘယ်သွေးကိုသွားတောက်လိုက်ပြန်ပြီလဲကွာတစ်ဆက်ကိုပိတ်တာငါတို့တွေကသွားတူစားတူဟုတ်ပါတယ်ခွေးဘယ်သွားသွားမင်းတို့ငါနဲ့လိုက်ရမယ်ဟာ okay ကားမှာကိုကြီးလေမင်းတို့လေ
ဘယ်လိုဈေးမားမလားမျိုးကဒီမှာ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 အဲ့အဲ့ရောလာမျိုးကဆိုတော့ဆိုတော့ဟာကိုရရဘင်းရောနဲ့အခုကူရပါအញ្ញာကိုပြောတာအញ្ញာအញ្ញာပြောဒီလေလေပြောတယ်ဖြစ်ကိုရင်းပြရတာပြောတယ်ဖြစ်တယ်နော်ဖြစ်တယ်ဖြစ်တယ်မမမမကိုဝဲပြောဖြစ်တယ်မမကိုရင်းမလို့လာလေဦးအာဒီညတော့မူးနေနောက်ညလည်းအိမ်မမမီတော့လာလေလေနောက်ညလည်းမမမီတော့ဒီအိမ်မမမီတော့လေးစာပေးလိုက်မယ်လေးပါမလေးစာကပေးလေးပါမပေးမလေးစာပေးမဟာကိုမတားမလို့ရှိမလို့ငါလေးစာငါမှမရှိဘူးကရှိလို့မရဘောမင်းကြီးကဘောမင်းဘောမင်းဘောမင်းရှိရဘောမင်းတော့ပဲရှိရလေပေးမလို့လေကားမရှိရကားမကားတော့ဘူးနာဖုန်းတော့ဘယ်လဲကားမကြည့်ရှိတယ်ကားမရှိတယ်လို့မြန်လို့မြန်လို့ကားမငါမကြည့်ပါဘောဘောပဲတော့မကြည့်ဘူးလေဟာဘာရှိလဲရင်းတော့ရင်းတော့ရလာရင်းတော့ရလာဒါပဲရှိဘာရဲ့ခါဘာရဲ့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 ကားပုံဆွဲတယ်ဒီကောင်တော့ဒီကောင်ကဂူကယ်ပဲမလို့စစ်သားရင်းတော့ခွေမလို့ငါကတော့တော့ကောင်းတယ်ဗျာဖုန်းနံပါတ်လေးရေးသေးဖုန်းနံပါတ်ရယ်တို့လာလေမျိုးအဲဒီကြရဲ့ဖုန်းနံပါတ်ရယ်တော့အဲတို့နေတယ်ဒိန်းကလည်းလုံးခါခွေလုံးခါခွေတော့ကားမို့ကားနံပါတ်အိမ်အိမ်လေးစားဟာဒီကွယ်စင်မရှိရလို့ငါမသိကြဘူးလားတော်တန်ဟဲ့ငါအဲ့နေဟာဘလို့သိမှာလဲဘယ်တော့လဲအဲ့ချင်ရောတကယ်အဲ့နေရတာနဲ့ဟဲ့ငါအဲ့တဲ့ဆိုတော့တနေ့ကုန်လှုပ်လှုပ်လှုပ်ပင်မလို့အဲ့တာဘာလို့ဝါလို့လဲပြောဟင်းငါလည်းပင်မလို့အဲ့တာပေါ့နေရလဲဟဲ့ငါမှာကင်စာယောဂရှိတယ်ငါမှာလင်စာယောဂရှိတယ်နင်းဆိုတာလည်းလင်ကောက်လေတခုံးချင်းပြန်လို့ဟဲ့ပြုတ်ပြန်ပြီးတော့မသိတော့မဖြစ်တော့ရဘူးဖြစ်တာဘယ်လိုစီဘယ်လိုစီဒီကောင်းနေလားဘယ်လိုစီရဟင်းမျိုးလေဟာချစ်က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 ဤချစ်ကမဲမဲတောက်တောက်ပြန်ရောက်လာချစ်ကမဲသေးဘူးလားဒီကိုဘနာဘနာတို့ဘနာနာတို့ရပြီလေဟာငါကငါကမကိုင်းနဲ့ငါကအခုတရင်နိုးလာတာနော်နင်တို့ကငါကောက်ယူပြီဘယ်ဟုတ်ယူသွားလဲပြောနင်တို့ကနောက်တော့ငါကောက်လုံးဝမထိနဲ့ပြေကတော့ဟင်ကတ်ချောဘာမလဲဟာရာဟာပါတော့တာလေမတွတ်တော့တယ်မတွေ့ဘူးလားတော့ဟောနင်းဟာလေကောပြမမသိတော့ပြမမသိဟဲ့လေရေရေရှိရကွာငါ့ကိုရေလေကွာဒီနိုးလေလေစက်စက်တရီထားနေတော့ငါလည်းတွေ့မယ်ချေကိုရေမရောမနဲ့အဲ့တော့ဘာဖြစ်နေလဲဟမ်တာအပလီအပလီကောက်ကြည့်ဟောကောက်ကြည့်ဟောလေဟောလေးဟောလေးကိုယ်တည်းပြောလာတာဟောလေးရေကိုယ်ရေတော့မတည်လားဟဲ့အာဟောလိုက်တာရဲ့နေရာလေတို့ကိုယ်ကိုယ်ရန်ဒီလိုတို့ချစ်လို့ဆိုရင်ထားသွားရလားကိုယ်ဟမ်ဒီမင်းဒီလိုလည်းကိုယ်ရဆန်းဆန်းကြီးပါလားကိုယ်တို့လည်းဆန်းဆန်းလေးကိုကိုကြီးမမုန်တာလို့မထင်လာတဲ့အချိန်မှာကိုကြီးရုတ်တရက်အခုလောပြောက်ကလေးထွက်သွားတာကြီးလေးရင်းနေပါမလို့ခဏအခုကြီးပိုင်ဆိုင်တဲ့ပစ္စည်းတွေအခုကိုကြီးငါဥစားငါပစ္စည်းငါအိမ်ငါပတ်စံဆိုပြီးအခုကြီးတက်ခါရတယ်ဆွဲလို့ရသေးလားအခုတော့ဒီအမျိုးတွေအခုလောဖွဲ့ဥကြတော့မယ်ကိုကြီးဟဲ့ကိုကြီးအကိုကြီးတင်းနေဆိုမယုံနိုင်ဘူးကိုကြီးအကကြီးစမောင်းကြအဲ့ဒီတိုင်းလေးပဲတေးပန်းပွင့်နေဆိုတာအတားအဆီးတော့တေးပန်းပွင့်လာမလို့ကိုလေးတော့နွေးနေလို့ပဲဘာလို့ဒီနွေးနေတော့မနော်ကိုကြီးကိုကြီးနွေးနေတော့မှာပဲကိုကြီးအဆင်ပြေပါခင်ဗျာဟောပါဦးကကိုကြီးတိတာအဆင်ပြေပါခင်ဗျာဒီဘက်ကလည်းနွေးနေတော့မလားအဲ့ဒါစပါဝဲဟောဒီဘက်ကလည်းစိမ့်တော်စိမ့်နေရနော်ဟုတ်လားငယ်ကသူနွေးပြီးစိမ့်နေတာနွေးစိမ့်နေတယ်ဟာကိုရရရဒီဘက်ကလည်းအမေတေးလေးကနွေးပြီးနဲ့ကြက်နေတယ်ဟုတ်လားဒီဘက်ကလည်းမိုးကြက်နေတယ်လို့
ကိုကြီးဒီကတဘကအေးနေပြီတဘကလေးပဲနှွေးနေတာဒီလိုမကတော့အင်းနေလာမှမရှိဘူးဒီကတော့ကျွန်တော်ရဲ့အချစ်ဆုံးဦးလေးနာမည်ကြီးဒီဇိုင်နာလေးမျိုးလင်းပါလို့မျိုးလင်းဆိုပါကွာဟုတ်ပါလေလေးမျိုးလင်းဆိုပါသူ့ရဲ့နာရေးကိုကျွန်တော်လိုက်လွင့်နေတာပါဗျာဒါကတော့ဦးလေးပါပဲဒါလေးမျိုးဝင်ဆိုတဲ့နော်ဒီဦးလေးပြင်ဒီဦးလေးပဲကျွန်တော်လည်းသိမကြဘူးသူအားတော့ဘာလို့ပြောတာအဲအောက်လို့ညင်ကိုလေးလို့ပြောတာဟုတ်ဒါတော့တော်လေးပါလာပါကျမတို့ရဲ့ကိုကြီးကျေးဇူးရှင်ပါဒါတော့အမေပါကျမရောက်တာဒါရောရစီကျမတို့တော့တို့ပြောင်းလေကျေးဇူးယူလာပြီလေမောင်လေးပါဟိုမလေးကြီးကိုကျေးဇူးရှင်လည်းပြောတယ်မောင်လေးလေအဲ့နမေခွေးပါအဲ့ဒူဝင်းဒီဆောင်ဝင်းဒူဝင်းနဲ့မဟုတ်ဘူးလေဒီမှာပါလေသူရှင်းစော်တဲ့ပူလန်းနဲ့ကောင်းပါလေခေါ်ပြီးရနော်လမ်းရိုးရရိုးရရှိတယ်ဒီမှာတပါလေရှင်းကိုရတကယ်သိတာဟုတ်ရဲ့လားငါလည်းသိတော့မထင်ဘူးကဒါရီကနွေးနေတာအင်ကူလီလားမသိဘူးဟုတ်တယ်အဲ့တော့တကယ်သိရလားမသိရလားစမ်းကြည့်အောင်နည်းလေးစမ်းကြည့်ဘာလို့ပြောတာငါတို့စမ်းပါလေလို့အဲ့နဲ့အဲ့နဲ့ထိုးကြည့်ပါအဲ့အမွေရီကဘသူ့ကိုပြီးမှလဲကိုလက်ရုံးလည်းဖြစ်နိုင်တယ်လို့ဟိုသုံးကောင်တွေကလည်းဖြစ်နိုင်တယ်ကိုမျက်နှာစိုးကြီးလည်းဖြစ်သွားနိုင်တာပဲ။ငါဘသူ့ကိုဝင်လုံးဝမလဲ။ဟာ။ဟုတ်ပြီ။ငါကိုမျိုးလေးစိုးကိုဝင်လုံးလိုက်မှာပေါ့။ခေါင်းထိအကုန်ရတဲ့။ဒါပေမဲ့သူကအပုံးကြီးဆိုတော့ငါမြှုပ်ဆွဲလို့ရပါမလား။သူဘလောက်ပဲပုံပုံတနေ့ကို3-4ခါတော့သူ့ကိုသူယောက်ျားဆိုတာသိမှာပဲဟုတ်တယ်ငါကူမျိုးလေးဆိုမြူဆွဲမယ်အာအမေကကူရဲမမတော့ဘာရမလဲဘာဖြစ်တာလဲဘာဖြစ်တာလဲကောင်းကောင်းနဲ့မုန်းနေတော့ဗာနေကောင်းနဲ့မုန်းတော့ဘာငါ့ရှင်မကူလာရင်ပို့နေတယ်ပြည်သားမှာဟဲ့တဲ့ရရလိုက်တာခုနလေးဘာကူရဲဒီတောင်နေပဲနေပါမုန်းလို့ဗာတကယ်လို့မရဘူးဒီငါအပြင်းသွားမလို့ကဖေသားမှာခုနလေးဘာကူရဲခုနလေးဘာဟဲ့ဟောထိုးပါလေဟဲ့ကေကေလို့ကကာတို့ဘယ်ရမလဲဟဲ့ဟဲ့အော်လီတို့အော်လန်တို့ဘယ်ရမလဲဟဲ့ဟောလန်တို့ဘာလို့မှာလဲဒီမှာမူးလို့လေအဲဒီမှာတည်းဒီမူးလို့လို့လို့ပေါ့လို့ပေါ့မှာအော်မူးရလားရရတမစီတမဲကျွန်တော်ကိုယ်တိုင်ဆိုင်ကျတော့တိတ်ကမမရပါတိတ်ကမလားဟုတ်ပါရဲ့ရတယ်ကျလားမူးရလားမိန်းလားမိန်းလားဒီမှာတိုင်းမိန်းလားအဲသက်တာလည်းမင်းမိန်းတာဘယ်သက်တာလဲဟမ်သက်တာဘယ်လိုလုပ်လိုက်တာလဲမင်းနဲ့တိုင်းမဲ့ဒီကျမတော်ယုံမဲကောင်းတယ်နော်မင်းဘာချိုးချိုးနေဆိုငါအကုန်သိတယ်ဘာချိုးချိုးနေလို့လဲကျမဟာဘာချိုးချိုးရမှာလဲငါ့ကိုယူအပိုင်ကမီအမွေးလို့ပြီးသိမ့်မလို့မလားအမလေးကြံကြီးစီရရှင့်အကိုကြီးကအပုံးကြီးလေကျမကြံစီတော့ရှင့်အကိုကြီးပါလာမဲတဲ့လားပလင်းခွဲရှပြီးသွေးထွက်ရုံပဲရှိမှာပေါ့အမလေးနင်းဆွေးမိမလေးပလင်းခွဲရှလာတော့ပြင်းတော်ပြင်းတဲ့အစားမျိုးတွေရပါဘူးကိုယ်ကအရှက်ခံနေတယ်ဟမ်ပြီးတော့မှအဲ့ဒီဒဏ်ရာကိုငါ့ကိုယူပတ်စံနေတဲ့ကုငါသိရဲ့ရှင့်မဟုတ်တာရင်ပြောနိုင်နော်ဟုတ်တာကိုပြောနေတာဒီမှာဘလောက်ပဲ၆၆သွားပေါက်တာချင်းကဥပ္ပုပါစက်ထဲကိုလက်ညှိုးထည့်လိုက်မကြိုက်တဲ့လူရှိသိလားအ ਨੇ ဆုံးတော့မှမကြိုက်ရင်လေရှာလေးနဲ့တို့လားနဲ့တို့ခိုင်းဟုတ်ရှင်တော်တော်တော်တနေနေအမလေးအမလေးမတော်မှဒီသူကလည်းဟဲ့ငါကဒီနားမှာရောက်ငါ့ကိုတပ်ဖို့ရဲ့ပဲတပ်ဖို့ရဲ့ပဲ
ได้พี่มาป่ะโอ้ยได้พี่มาป่ะเออเมียวๆนี่1 2 3โอ้ยได้พี่มาเนาะโอ้กูก็ทับหมดยังจ้วนล่ะเนาะงาได้พี่นี่ห่าวงาอนุปัญญาอเมียนชื่องาได้พี่ไล่ป้อถอยซะเลยโชว์จ้าบ่าเนาะเอ๋ดิมา3 by 1ဆိုတာကြည့်မကောင်း1 by 1ပဲကောင်းတယ်အဲ့တော့ရှင်းလို့တော့တော့တည်းက1ခတ်မောင်းခတ်မောင်းတော့တယ်မင်းတို့တွားလိုက်ပါတော့ဖြူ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 ဟိုကကိုကလေဖြူစမတွေ့ခင်လေးကချစ်နေတာပါဖြူရဲ့ဘလို့ကြီးလဲရှင်းမဟုတ်ဘူးမဟုတ်ဘူးစတွေ့တွေ့ခင်လေးကချစ်နေတာပါဖြူဟိုကလေကိုကလေသူ့ထက်စောပြီးတော့ဖြူကိုချစ်တာသိလားဟာမင်းတို့နှစ်ကောင်တိုးလိုက်တော့ဖြူကိုကအစောဆုံးပဲကနေစမ်းမအောင်ရှင်တို့တွေကဘာလဲကျမကို propose လုပ်နေရလားဟလားအဲ propose လုပ်တာမဟုတ်ပါဘူးရည်စားစကားပြောနေတာဟုတ်တော့တူတူပဲလေဟုတ်ပါလေရှင်တို့အဲ့လိုပုံကြီးနဲ့ရည်စားစကားပြောလို့ရမလားဟောဖြူရေပြောပြသွားဖို့အဓိကပဲလေဟုတ်တယ်မလားဟုတ်တယ်ဖြူဟိုအဲ့ကိုတို့တေချာစဉ်းစားပြီနော်နေစမ်းမအောင်ရှင်တို့ရည်စားစကားပြောရလဲအဲ့လို3ယောက်ပြူရရမလားလို့ဩဟို3ယောက်ဆိုတော့3ရက်အချိန်ပေးမယ်3ရက်ပြည့်ရင်ဒီမှာပြန်တွေ့မယ်အဖြစ်ပေးတော့အဖြစ်ပေးတော့တူရမှာမယ်ပိုင်စိုးပိုင်နေတဲ့ဒီလိုလားဒီအခြေအနေမှာတော့ဒီ3ယောက်ကိုလည်းအလိုက်ထိုက်ကြည့်နေမှာဖြစ်မယ်။ဇာနေတာဟာရေကူးတော့လာကြည့်ရလေ။တို့မျက်နှာအဲ့လောက်တော့လမ်းမကောင်းနေလားလို့။ဟောရေတွေကဘွားကင်းမှာရုတ်တရက်နေနေနိုင်အနာကံမြင်လာတော့လန့်တာဗော။ဟာဘယ်နောက်ဆက်စမ်းပါလဲ။ငါကအေးလူရေကူးလို့တွားတယ်မှာ။အဲ့တော့ဒီနှင်ထုတ်မနေပါနဲ့တို့ကပြောစရာရှိလို့လာတာလာကြောင်းပါလေစပယ်ဖြူကလေဟို3ယောက်ကိုဖြည့်ပေးတော့မှားတဲ့ဖြည့်ခဲ့တော့သူငါနဲ့ပါငါဘာလို့လာပြောဟဲ့အဲ့လိုနော်ပြီးရောအဲ့ဆိုဒုနဲ့ဆိုင်လိုက်ပါလားအားရနေခင်ဗျာเฮ้ยเนี่ยบาโลนอกจ้ะอ๋อผู่เยแล่มากะนี่เป็นนี่ปัวผู่กูไปเหมือนสรแล้วผีอ่ะบาโลเลยจม่าเฉยเนเนอยู่จินได้เลยพี่แล้วดีโลกิสสมิวสรอ่ะชิชิอิผีไปโลย่าหม่อมนี่พี่แล้วจม่าหลุยไม่มาจุงอ๋อผู่เยดีกิสสเลยบาโลเอาอาจารย์ซินซานี่มาเลยกูเจ้าก็บาติจินเลยกูอกုံเปียวปะมั้ยกูผู่ไม่ใจได้อัจฉะดิอารมณ์เลยกูเปลี่ยนไปมั้ยอืมอ่าไอ้โลโลเบยอ่ะมั้ยဖြူဟိုစဉ်းစားမယ်ဆိုရင်လေဟိုကိုရောသုံးဟောစလုံးအကြောင်းထည့်ပြီးစဉ်းစားပြီနော်ဖြူဖြူမဖြစ်မနေစဉ်းစားရမယ်အချက်ကကိုကဖြူကိုတခြားကောင်တွေတဲ့ပို့ပြီးတော့တောင်ထားနိုင်တယ်ဆိုတဲ့အချက်ပဲဟွဒီအယူကလည်းတမျိုးဖုန်းပေတော့မှတထောင်ကက်လေးတွေဖြည့်နေပြီကစင်းနေရမယ်ပြောင်းမင်းတို့လည်းတူတူပဲဟိုရှေ့မှာမင်းတို့ဘဲတွေရှိလိမ့်မယ်သွားပြီးတော့သုံးယောက်လုံးရှိရသေးချာလားသိကြပါတယ်တလောက်မှားထားရတာ ਨੇ ခြံခုံခြင်းနဲ့နော်ပြေးကြသေးရပေါ့ဟိုဇာရပြောမနေနဲ့ဒါတော့မယ်ဟာဘယ်လိုလုပ်ရလဲဘယ်လိုလုပ်ပါလဲဟာဘယ်တော့ဘယ်လိုလုပ်ပါလဲဘာလို့နေကြရလဲ။အဲဘာမှမလုပ်ပါဘူးလို့။တေချာလို့လား။တေတေတေချပါလေ။ဘာမှမလုပ်ပါဘူးလဲ။ဟမ်။ရှင်တို့သုံးယောက်လောက်ခုနကကျမအဖြေတောင်းနေကြရလေ။ဟဲ့အဲကိုမမဟုတ်။ဒီကောင်ဒီကောင်။အမဟုတ်သူ။ကိုကကိုကျော်နဲ့အဖော်လိုက်လာ။ဘာမှလွှဲချမနေနဲ့။သူတို့သုံးယောက်လောက်ကျမကခုနဖြေတောင်းနေကြတာသိလား။သူတို့သုံးယောက်လောက်တယောက်မှမကောင်းတေချာရဲ့။ဂျင်ဘာဒီဘွယ블루ဖြစ်ပြီးရောက်လာလဲဟင်블루ဖြစ်ပြီးရောက်လာမှာလဲကွာတယောက်ယောက်ကလမ်းခေါ်လိုက်လို့နေမှာပေါ့ဘယ်ကောင်ဂျိုကြွားပြီးလမ်းခေါ်လဲအေးကွာကဲပါရှင်တို့ရဲ့သူများကိုလိုက်ပြီးအပြစ်တင်နေကြမယ်ရှင်တို့ကအနေထိုင်မှန်မဲဆိုရင်တို့မှကြောက်ကြဟင်ဒီလိုဖြစ်လာစရာအကြောင်းလည်းမရှိဘူးရှင်နဲ့ဒီမှာနဲ့ပြက်ပြီရှင်နဲ့ဒီမှာနှလုံးသားနဲ့နှိမ့်လိုက်တော့
ชินโนจะมาว่าอะไรมาลีกยาด้วยอ๋อมาลีกยาจังชินโนจะมาเอาอะไรลงมาปัดตะปูมาสิ้นซาเลยเนาะอีอย่าเอ๊ะเป็ดเป็ดเนาะงาซะเป็ดพี่โอย่าอยู่ป่ะเมกว่าสุดท้ายเลยอ้าพี่ๆๆๆอ้าวนี่อ้าว พี่ๆๆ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 ๆ
公妈，非常脏的，哪屋门？这，哦，啊，媳妇公来找我，这一路都弄些些蛮慢的，咱们的，得看你一卡有有啊，别有没有少。怎么的？是我阿爷弄啊，先趁机给了。啊，可是卡先别忘嘛了，没得了啊，我叫哪位？哈。所以关心了嘞，我这种设备用再着把面捞不了嘞。你两万先哥哥看那个把面捞到了。还捞了嘞？哼，先弄那药也一单，你得看嘞，看不用先出来不要，等一路么加钱嘛收。什么一路要加钱，火力火皮大了，毛难不行。那帮我做不完，我不都那白话白话的白话的皮大，不要了嘞。先弄那药哩，看那嘛哩。不弄药看那嘛。啊，唔好噶，好噶，妈子咪住嘅，唔好吧不，这乱那边，你俩过没有看到，见到威尼斯拉蒂罗？在那店里啊，喂，店里啊，店里啊。啊，不哩，啊啊，皮都不来有没有啊？啊啊，哈哈，对啊，那所以怎么，天乱到了不？你爸屋里新娘哥哥在你的哪路？哈哈，没好差，表上面是没皮的。哥婆呢？对象今晚过路要家人在没报名报你路了。哦，没表哪屋里？他俩提前进那对也没好差。没好差，是没皮路天没来吧呢？没好不做的叫他给新娘呢。都这边路的所以呢，在的路天可有两三有新娘在叫我来没有？我表了天来嘛是路，我新娘哥表来叫嘛喏。嗯，怎么来把三路嘞？哦，三那我皮我表谁问咱娘哩？啊，行嘞，白表你蛮能顶。这个表啥皮的？瓜皮有谁问啥呢？家家腊月，有表来流行，皮有谁收到嘛来收？比如有皮有来看哦，不如包咱那表啊蛮能顶咯，瓜那个白白的啊，这看你瓜姑娘身上米的，我过年忙都开家露面，表现高么啦咯。姑娘老爷，姑娘老拉没走路，看下瞄你的。我当妈妈来看，我老家多嘞。做什么？老家也来找你。一路吧，看谁来了，来得少吗？你面的脸，哎呀，阿龙哦，看那美丽的来背你一路嘞。阿罗。一路吧，看。姑娘老爷，看那人，好哩个吧，老家一点嘛，再某再不一个丽丽个阿啥。在家我来一手，阿龙我了，看我那么卑微，给我打打来去哪去？不如去老娘家来过年嘛嘞？暖暖烤个鸭熬个面。哦。看我过年嘛，我得苦没的样子。当地你的哪里的讲啊？本来面你没落看看嘞？对路么得偏偏路你嘛不？对嘛那不看？看么西多的过年嘛也不啊？哎，你哪里路吧呗？过年嘛，我
ขึ้นอ๋อยีซาสกาเนี่ยเปล่านี่ล่ะหิยีซาสกาเปล่าล่ะไม่เข้าหรอกพี่ใช่เฮาเดโกญิ้งหมองเนี่ยนักลงนาโกตะแต่ลงซาอุ้ถิ้งตู่ผิดขั้นจินโลต้องตู่นี่ล่ะบ่โอ้เคียรอชัดตาไปตีรอเลยโกญิ้งหมองเยโหตะคาตะลีจ้ารอเลยโหนอกตะမျိုးซึนซามิเลยโหอินเตอร์เนชั่นแนลจ้าอูโลเล โรมิโรเนี่ยจูเลียโหลပြောมามาผิวอ่ะลักษณะมาล่ะจูเลีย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 โรมิโรโหจูเลียสิบาลงล่ะเลยดูสิไอ้เปรตนาตักกองมั้ยตัดบาสิจูเลียเยผิดล่ะมั้ยเปรตนาดิอารมณ์อ่ะเลยโรมิโรอกุขันษาเนี่ยได้ปฏิญาณเราเบี้ยมันไม่จี้ท้วนได้บ่าว รูมิโรบาเปตนาชินิโลเลโกเยอเปียวรี่เปี่ยวซုံးนี่เดเปตนาเลหึเข้าเดโกเยอเปียวรี่อาลงอ่ะตะตาตะลงเนี่ยแท้อลงไปตอกขัดทาจิงคันเลยบะลุบะลุไอ้โกเยอเปียวรี่แท้ทาเดตะตาโหพ่นไหนเนี่ยต่อเยปัสวากะจูเลียเยอัจฉิติเนี่ยพ่นมาป่วนมาไอ้ตะตาเลโหพ่นปีโกเนี่ยกบาติตะคุสิละแก่บาล่ะหิจูเลียจูเลียเบกบาโหละแก่มา โรมิโรเยจูเลียเยขับพ่อพ่ออนันต์เยเนี่ยရှိတဲ့ကဘာတက်ကူပေါ်จูเลียโอ้ဟိုချက်ပါတယ်ဖြူရယ်နောက်ဆုံးတော့လဲဟိုရိုးရှင်ပြောတာအကောင်းဆုံးပါပဲเนาะကိုလေးဖြူအရန်ချက်တယ်ဖြူရှင်ကဖြူချက်တယ်ဆိုတော့ဖြူကြောင့်လည်းဘယ်လောက်တိထားလို့လဲအာဖြူရယ်ကိုချက်တာဖြူချက်တာလဲဖြူအနာကတည်းအတိတ်တွေပြစ်စုံပန်တွေကိုချက်တာမှမဟုတ်တာဟုတ် ပြပြလည်းကိုချက်တယ်မလားနေုံလေစဉ်းစားအောင်မှာပေါ့ဟဲ့ဝါဒီဒီတော့ပွဲသွားတော့မယ်ဂျက်ဒီလုံးဝအမိုက်စာအလန်းစာအားလုံးတိတ်လိုက်လို့ရပြီစတိုင်ကြီးကလုံးဝအလွေကြီးပါအေးဒီပွဲမှာတော့လုံးဝစတားဖြစ်မှာဒီဇိုင်းနာမျိုးလင်းဆိုးပါနော်မျိုးလင်းဆိုးဆိုတဲ့နာမည်တခုကိုဒီလိုဒီဇိုင်းနေနဲ့ထိန်းထားရတာလေပြုတ်ဒီပွဲကတော့ကြီးတဲ့ပွဲနော် ဒီပွဲမှာလုပ်ငန်းရှင်တွေရောမီဒီယာတွေရောအများကြီးလာမှာကဲကဲကဲပွဲကျင်ရနီးနေတော့လိုက်ရောတော့လိုက်ရောတော့လိုက်ရောအဲ့တတိတတိအဝါနားမှာအစလေးထွက်နေတယ်အော်ဟုတ်တာပါမှာလေအစလေးထွက်ရတယ်အဲ့ဒီကလည်းတစ်ပြက်တစ်ပြက်ပြင်ရတာလည်းသူကပြောစရာဖြစ်မယ်တတိတတိပြက်ပြက်ပြုံးတော့တကြံညာဟဲ့ဒီကနေ့ဒီမှာမဟုတ်ရှိတယ်ဒီနားမှာဆက်လာကကြီးရမလို့ပါဘူးဒီမှာမိကြီးရှိတယ်ဟဲ့ဘာလောက်က
哎，对吧？拉皮，对吧？นั่นแล้วน่าจะคู่เรียทัดแต่ผีสวยเนาะผิวคนละยองเชิดปลาเลยทำไมแม่ผิวอะไรทำไมแม่นั่งมาบาสีเดียร์เลยโอ้นั่งกับเส้นซ่าส่งเพื่อแต่ผีสวยเนาะแต่เพราะว่าเราสามคนเราขนาดสั่งมาอุ้งรูปแบบเปลี่ยวมาไปไอ้โอ้นั่งกับบ่าวเมียเส้นซ่าไล่รูเลยผิวเอมาได้เปล่าไอ้ผิวมันซื้อเยอะจริงกูเลยผิวกูอยากจะเดียวป่ะกูจะแกชิมยันนู่นเลยเหมือนกันเลยเดียวกูเต้นเอาเต้นเลยท่าไหนเอาละกูจู้จ้ามาว่ะผิวไอ้ไอ้ยังไม่เตะเจ้าเลยโอ้ผิวซึ่งจะไม่ยากเลยกูมีเรื่องสู้เยอะมวยเร็วกูเลยยังน่าจะไล่ลูกอ่ะรอป่วยบีบีอ่าไม่รู้จะมาอูพี่รอตู้มวยดิไม่รู้จริงรู้เลยกูမျိုးကိုပြောထားပြီးသားဖြစ်နေပြီဖြူရဲ့อ๋ออ่ะအခုပြန်ယူမယ်လို့ပြောလိုက်ပေါ့อ่าအဲ့ဒါကြတော့အခုတမျိုးတော့ကြတမျိုးဖြစ်နေမှာပေါ့လို့ဟောအဲ့ဒါဘာမှမဖြစ်ပါဘူးနည်းနည်းပပဝင်လုံးလိုက်ရပါတယ်ဟိုပြီးတော့ဟိုခိုးဘက်ကလည်းလေမစွတ်ခင်နေညွတ်ချင်နေဟာ哦ဘလို့ဝင်လုံးရမှာလဲအဲ့ဒါလေဖြူရှိရနေဦးဆောင်မယ်ကိုလည်းရောအနောက်ကနေတာလိုက်ခဲ့လိုက်ရွှေอ่ะမျိုးကြတော့လေဟိုကိုလှိပ်ပြကိုမလို့ကောင်းမှာမလားဖြူရယ်ရတယ်လေအဲ့ဒါဆိုလို့ရှင်လေဖြူနဲ့ဝင်းရင်ရောကောင်းပါမလားဆိုတာ
สร้างซะบ่ฮ่าๆอะถ้าเราไม่สร้างซะบ่อูอะผู่เนี่ยเว้ยบ่รู้มามากาวနိုင်มาอูอะถ้าเราสร้างซะเสียก็ไม่รู้อ๋อตีจะบาได้ผู่เว้ยโหไอ้ไอ้นี่ท่านเจ้าเนาะไม่สร้างไก่มาเนี่ยโหโหบ่พี่อะสู่ผู่เปล่าแต่ไหนเพียงอ๋อผู่แค่แต่ไหนก็ลงมั้ยลิผู่พี่บักก็เลยกูตองเนี่ยผู่เหรอไปบ่เนาะโอเคเลยผู่ไข่เนี่ยไต่ลงมั้ยส่วนเนาะผู่ฉิกกูเลยชาบีลงมาไล่ดอกผู่ตะเก้ผู่อ่ะเนาะตะเก้ ตะเก้ขวัญตาไล่ทาสิแกขวัญตาไล่ชุคันเนี่ยได้แล้วมั้ยเนาะไปแล้วสักเลยมันน่ะเพียอืมมันน่ะเพียอะไรมันก็ได้สารนี่ด้วยเป็นเลยตัวนี้ปาถาลิบาตัวไปไล่ตัวบาจะไปเอามาเลย โอ้โหคิงนี่มาดิคัดแทบไม่อยากรู้ชีไตตาเลยตัวนี้โหลจังมาดูดาไม่ตะคามาเลยลงไปมุล่ะโกเว้ยเลยอ้าวมาตอเลยปอดนี้นี่ขึ้นเลยเนาะชินเนี่ยจังมาน่ะกูอยู่หลักฐานเนาะชินตึกมาตะคาตามาเนี่ยอมวยได้อย่างบ่อมวยไม่อยากสู้ปอกกูซ่าเลยเนี่ยโหเมยุจ้าเมยุเมยุซ่าเลยคาซ่าได้ดิอ๋อปะจั่วจังซ่าได้อยู่กูจะบาลาดูแลดูล่ะจี้ดา ยูเอ้ยอ่ะเซ็งมากเลยอ๋อกูจะได้งางายนี่ไอ้กว่าอายุเจ้าลงอายุเนี่ยได้งาอูมันยังไปได้เออมึงก็เป็นไปได้กูยีจีได้ป่ะซีดีเนี่ยเราเลยอากองกลับมาแล้วใช่มั้ยยีเล็กขันพี่แล้วเออซ่าแล้วกูจะได้เช็มมองให้เล็กชักกันนะครับเส้นเปียล้ําไม่พอกูพอกูเส้นเปียล้ํานี่มีกี่บาทล่ะตั๊ดถ้าอสัตว์ให้ไม่ได้มาซะแล้วมีกี่บาทกู ติดต่อมาจ้ะกูเนี่ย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 เนี่
ဒီသမားခေါ်ပြင်းနေရတယ်ဘာမှမပြင်းနဲ့လာဒီလာမတားရမမေးလို့အင်းကြီးဒီဝင်လာတယ်ဟုတ်တိရပါတယ်နောက်မှာလည်းကြည့်ပါအော်နောက်မှဝင်ကြည့်လို့ရမလဲ။ဟိုမင်းနဲ့တော်မတော်လိုက်မလဲဆိုတာလေ။အဲ့ဒါကြည့်စီလို့လေ။နော်မတော်လည်းပြန်လို့ရအောင်လား။ဒါပါဝင်ကြည့်ရအောင်။မလောက်လား။ဟာရောက်လား။ပြန်ရပါဘူး။ကဲဝင်ကြည့်။ရပါကုန်ရပြီးပြီးမှပဲအစ်စင်ဟုတ်ပါ။အပြီးမမို့ပါနဲ့။ကဲချွတ်ပါ။ဟာအဲ့ဒီချွတ်ပါ။ငါဆိုင်မရှိတော့ချွတ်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 ရပါလေဆို။အမှုရည်ရွယ်ကိုစသီချလိုက်တာ။အတော့ဘုရား။ရ။အော်โอ้มาเลยคุณมาโอ้มาจ๋าเนี่ยอะลาหลูโอ้มิเกรุกะกาโรสุดาเลยนมอมินมอมแม่เนี่ยไอ้นี่ดิชุบไปรู้สิอะกอลุปิ๊ดๆทาละเลยไอ้หลูปิ๊ดทาแกเลยซูดาคณะคณะเว้ยติล่ะอ้าวมาตั้วจ๋าทุดันนะคุณมาอะซูมาจောက်ล่ะตั้วจ๋าทุดันล่ะอเมียนมาดาบาโออะซูมาโดจောက်ดาบ่โหกูว่าอะไม่ใช่กိတ်ดาเว้ยใจจ๋าโอ้โหบุลีโอ้อัลโลมาจอซูชาเราไม่ใจกูโหลเฮ้ไก่มุโลนูญแญ่ปิ่บๆเนาะใจเลยดูดิว่ะอ๋อโอเคโอเคโอเคเกตะมี้เหรอชิป้าโดลูกป้าโดลูกเอ๊ะว่ะเวอเมยหมาตวะโหลหมาตวะโหลเกต้าเหรอโอเคทีนี้อเมยโหปิ่บผ่ายได้อาจารย์อ่ะบาเมียโหโอ้โหว่ะลิหูต้าโดเยไผ่เซมุลิโหลิหูบลูซีมันคันโกยะมุโหลโซราอะราติจิมุลาเมดาบาดีเยအမေရဟိုဘာနဲ့လဲ။ဩအမေတရားလုံးကိုရှေ့မှာထားပြီးဘာနဲ့တဲလို့မေးရသလားဟဲ့။အမေကျန်းဟဲ့အမေကျန်း။အမေကျန်းလား။မသိဘူး။ကဲဘာသိချင်တယ်လဲမေး။ဟိုဟိုဟာလေးတကယ်လို့တားတော့မရှိခဲ့ရင်လေဟိုသိသွားခဲ့လို့ရှိရင်လေဟိုတားတော့ရဲ့အမွေလေးကိုလေဟိုဘသူ့ကိုပြီးခဲ့ရရင်ကောင်းမလဲလို့အဲ့ဒါလေးကိုဟိုအမေကိုလေအဲ့ဒါသူကလို့မေးတာပါမေးရဲ့ဟိုသားတော်လေးလူဝေခွေးမရဘူးဖြစ်နေလို့ပါနော်အဲ့ဒါလေးတစ်ချက်လောက်ပေါ်ပြီးပါဦးဒါသိကျင်တာလားအမေခံနိုင်ဦးမှာကွယ်အဲ့လိုနော်ကဲပဲအာယုခံမယ်အာယုမပြောတာပါအဲ့ဒါဘုန်းခံကြီးကဲကဲမစားပေါက်တည်းပိတ်ထားဟဲ့အမေအ
ayun kaya dalang tiya dalang piyaya eh. Nataro eh bipapan eh ma, jandu li wain eh dahe. Nataya amwe u sakha me duwa. Adi jandu li dega ma, takho tayo kaya me apak be he. Eh, piya piya. Resolution li makwe bho phe ne. ตะโคตะโยกายะแม่อปั่นเป้เฮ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 ้เ
ဒီမှာငါကင်လိုက်ရမလားကင်မမကင်မနဲ့ဘေးရေဟိုပေးလိုက်ပါမယ်အေးပေးလိုက်ဟာအမေကြီးရောက်ဟဲ့ဘေးနဲ့ဘေးမပေးမနဲ့ဘာလို့ရောက်တာလဲသားတော်ရဲ့အထက်ကျိုးကူညီကြီးရောက်တာအော်ဟလာအမေအမေအဲ့ဒါဆိုဘယ်လိုကူညီမလဲပြောပါဦးအမေသားတော်ရဲ့အမွေတွေဟာအခုအမေဝင်ပူးနေတဲ့ကောင်းမလားနဲ့ပဲထိုက်တန်တယ်ဟေ့နတ်ပြလည်းဘင်းယူရစ်အာနာတို့တို့ရဲ့ပြီးပြောလို့ပြောရခုရလားဟုတ်တယ်ဟုတ်တယ်ဘာမှမဟုတ်ရအဲ့ဒါလည်းဘယ်လိုလဲအဲ့ဒါလည်းဘယ်လိုလဲဟေ့ရမီဟဲ့ဘာမှမဖြစ်လို့ဖြစ်နေတာဟောရောပါတော့ဘုံလုံးလုံးလို့ဘာမှမဟုတ်ဘူးအော်မမနဲ့မမနဲ့ဟိုဗာရီမင်းကြီးနဲ့ကြွရတာလဲအမွေကိစ္စပေါ့အမွေကိစ္စအမွေကိစ္စပဲလားတေချာလာတော့ဟုတ်ကဲ့ဟုတ်ကဲ့မမနဲ့ဟိုချီမမလေးအမွေရအခုငါဝင်ဘူးနေတဲ့လိပ်ပြာရှင်မောင်ရိုးရောင်လေးနဲ့ထိုက်တန်းလားဟဲ့ဟာစော်သူနဲ့ပဲထိုက်တန်းလားဟဲ့လားလည်းပဲဟဲ့ရိုးရောင်ရိုးရောင်ပိုလီကြောပြောနေတယ်နော်စော်သူနဲ့ပဲထိုက်တန်းလားဟဲ့ပြောနေတယ်နော်ဟဲ့ဟုတ်ကဲ့ဒါပဲဖြစ်ရတယ်ဟဲ့ဘယ်တော့လဲဘယ်မင်းနဲ့မဒီကိုနဲ့ကားမမြင်ဘူးလားဟဲ့အနဲ့တော့အနဲ့တော့ဟဲ့မနဲ့လေခိုင်းနေခါခိုင်းခါယူရနေခါယူရနေခါမင်းကတော့ဘယ်လိုဒီကိုနဲ့တော့ညီမလေးရလဲရလာတာတော့ဘရောဘယ်ကဖုလက်ခါအဲ့ဒါကဒီကိုလမ်းကြောင်းလည်းခါဘာလဲငါလည်းပြောတယ်ဘာမှမပြောတယ်ဘာမှစကားနဲ့တက်ခါယူရနေတော့ဘယ်လိုလဲခါသာရိခာအောက်ခမပြပြအဲဒါတော့ခက်ခဲလို့မဟုတ်ခါဘာလဲသာရိခာသာရိခာသာရိခာအခုဝင်စီးနေတယ်မောင်မျိုးဝင်ဆိုလို့ပြလဲပါခါငွေလန်းခါဘာခါအဝေးတွေတော့မလာခါမိမလာမလို့လဲခါမိမလာခါဒီမှာသာတကယ်ဒီမှာလည်းခါရှင်နဲ့ပူလိုက်တော့ဘာဘူးอ่ะမလဲပူခြင်းနဲ့နဲ့ပူလိုက်တော့ဟာဘူးတော့ဘူးရှင်နဲ့ကျမနဲ့ပေးယူလုပ်တာเนาะဟောပူရင်းတော့ဟာတင်စားကပြောထားတယ်မနေ့ကမနေ့ကသူပွဲရှိတယ်တဲ့အဲ့ဒါအခုချိန်ဒီဖင်နယ်မလုပ်သေးဘူးဒုက္ခပဲဟဲ့ဖုန်းဆက်ပြီလေဖုန်းဆက်ဦးလေဖုန်းဆက်ပြီဒေဒီရမကန်ဟဲ့ဘယ်တစ်ခေါက်ဆက်လို့လဲတစ်ခေါက်ဟဲ့တစ်ခေါက်ထဲဩတစ်ခေါက်ဆုံးဆက်တော်ပြီပေါ့ဒေဒီရဩနင်းဆိုတာလေလေနှစ်ခေါက်သုံးခေါက်တော့ဆက်မှာပေါ့ဟဲ့ခြေလိုက်တာသူမစကောသူပြန်ဆက်မှာပေါ့လို့သူကအစ်မလေမော်ရယ်ဝိုင်းရဆိုရင်တော်သေးဩတနာငယ်လေးရောက်နေပြီဒုက္ခပဲကဲပမာလည်းကနာမွေးသွေးအင်းကြီးဟုတ်မှာဟဲ့嘿你给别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 给ပါစီကူပေါ့ကလည်းဟိကဲဒီပါစီကူမလို့တောင်ယူတာနဲ့တော့ဟောက်ပဲမင်းကလည်းတေသာမွေးကြော်အစားဖစ်တင်ကြည့်ရအောင်လား
ตู้ขนาดกูเนี่ยนึกขนาดกูเนี่ยไงที่เรียกเข้ามาบอกง้าวไม่เปลี่ยนลงเรือละเนี่ยเห็นเจ้าตาเฮ้ยนั่นแหละเต็นท์ทำวุ้นเจอแล้วตีสิเย่บาบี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 เย่บาบซีเมียตื่นเนาะอะล่ะเว้ยดิคิจีมาเสียอาเอ็มจีตบาก็อยู่จีโอเคถูกป่ะพี่ถูกด่าเว้ยถ้าลาพี่เนาะตื่นล่ะมาเลยสิจ้ากูกูด้วยโหรามาวนี่ด้วยเมียวนี่มั้ยเนาะเด็กกว่าอะอ๋ออมูเนี่ยจังดูว่าง้อเนี่ยยังงูล่ะดูว่าโหนี่ฮะยุ่งดีอ่ะจีเปียอะลงมาเลยตาวาดีเราไม่เข้าไปเนี่ยอ๋อผมอย่าเอี้ยยัดทาล่ะอ๋อวิ่งมองนี่จ่าเนี่ยงาไม่อยากมีมีนี่แกออกมาดิมาโหดิจนนี่แกมาอะดูดูตัวเรามาเนาะวันนี้มั้ยเนาะอ๋อนี่แกนี่แกโหพี่บอกมันเล่นแบบมาลาบาลายมันน่าพยายามมาโมบุหรี่กูย้อนเลยไปเลยเบบี้ยังกว่าเบบี้เนี่ยมาเกาลูกเบบี้ยังพารุ่นเนี่ยมาเกาหนักเลยไหวมีเนี่ยลูกไหวมีเนี่ยลู
ကိစ္စမရှိ nobody nobody ကိစ္စမရှိအဲ့ပွင့်ကိုဖြတ်ကိုကိုဖြတ်ရဲလေနော်အဖမ်းခံကိုမကလို့ license မဲ့တိတ်တိတ်ထောင်းမဲ့ချက်ချက်ကိုကိုဖြတ်ပါအချင်းကအဖြတ်ရှင်ပြီအပေါ်ကအဖြတ်ရှင်ပါဟောနော်နော်ရောင်းတော့ပါထောက်တော့မဲ့အဖြတ်ရှင်လည်းလုံနေထွက်လာခဲ့တာအဲ့ဆိုလို့ရှိရင်လည်းအပြင်ထွက်ပြီးစကားပြောကြမယ်လေခဏမှပုံမေးကုန်အဲကုန်ရှိတာပဲပြင်ပါလူလူမြင်ပါလေခွာလာပါတဲ့လေရတယ်လေရားနေရကိုရလည်းမဟုတ်ပါဘူး။ဟိုရာသီဥတုဟာလေနည်းနည်းပူပလာလို့။အာ။ကဲ။ဘူးရပါလို့ပဲ။ကဲကိုပူပလာလို့ပဲ။ဦးရပါလို့လား။ဦးတို့မူးလို့ရော။အေးမူးလို့ငါလေးကိုလည်းတော့မင်းပါလို့တဲ့။ကျွန်တော်ကမူးရအောင်။ဘူးမင်းကဘူးပြတော့မင်း။တယ်လေအစင်ပြေရလားပြေးပါလေကိုကြီးရဲ့ဟိုဒါပေမဲ့လေကိုကြီးကတဲ့လို့တနဆယ်လေးမထောက်တော့တဲ့လေးကဘယ်တော့ပါမလဲကိုကြီးရဲ့နားလာအစာပြီးတဲ့လေးကိုဒီဆက်လာအောင်ထောက်ပါမယ် Okay အိမ်ကမိမအိုးငါသိန်း short အပ်ပြီးတော့အိပ်ပစံတဲ့လေးအတွက် Okay เนาะအားကြောင့်ကိုကြီးကိုချစ်နေရတာ Okay တယ်လေကိုနဲ့လဲမလိုက်ဘဲနဲ့ဘာဖြစ်လို့ဓာရီကိုဆွတ်မှလဲအာကိုရပဲအာတယ်လေစဖို့မဟုတ်ဘူးကိုကြီးဖို့ဝေထားတာကိုကြီးတို့မဲလိုက်တွေတိနေတာအဲ့ဒီကြောင့်ချက်နေရတာသိလားဒါသူအဲ့လေကိုကြီးဖို့ဝထားပဲလေဒါရအဟောင်းကြီးပါကိုကြီးကိုမှန်တိုင်းတော့ဒီလိုဘယ်သူသားဘာမှမလာပါဘူးကိုကြီးရဲ့ဒါလေမှန်တိုင်းပြောတော့ဒီလိုဘယ်သူလာလဲလို့ဟောကိုကြီးရလဲမှန်တိုင်းပြောညာဘာမှမလာပါဘူးကိုကြီးဟဲ့တောင်းလေဦးအာကိုကြီးပြန်မနေဘူးဘာရှုံးလို့နေရလဲကိုကြီးမရှိပါဘူးဆိုကိုကြီးရတယ်ဟဲ့ညူညူဝင်ဆိုဘယ်နေမှာပါလောက်တာမိပွိုင်းလာပြင်တာဟင်မမိပွိုင်းလဲမဟုတ်အရေးလာကူတာဟဲ့ကောင်လာရေကူတဲ့နေရာမဟုတ်ဘူးလေမဟုတ်လားဟဲ့ကောင်ဘာရှောက်ကြုံးနေလဲကျွန်တော်ကရွန်စားပဲရွန်စားရွန်စားပဲရွန်စားပဲဘယ်ဘာရွန်စားပဲလဲဟမ်ရွန်စားပဲကဒီပုံစံနဲ့လာတယ်ဒါကျွန်တော်တို့ဟိုတဲ့တူညီဝင်ဆိုညီပါညီပါဟဲ့လားI'm gonna go get some more.
ညီတို့တွေရလေငါ့ကိုမသိုံတမင်နှိမ့်ဆက်ကြတဲ့အကောင်နေတိလားအရင်စိတ်တာတဲ့ဒီတော့ခွေးအဲ့တော့ဒီတော့မပြောပါနဲ့ဗျာကျွန်တော်တို့ကလေအခုယူနစ်နာပါစီတော့ဆိုရယ်ဆန္ဒလုံးဝမပါဘူးအဲ့တော့တော့ယုံဟုတ်ပါတယ်လင်းမျိုးဟာကျွန်တော်ကလေလင်းမျိုးကိုမိဘအရင်လိုသဘောထားတာအဲ့တော့ဟုတ်တယ်လင်းမျိုးဟိုကျွန်တော်ဆိုလက်လေလင်းမျိုးညံ့ညဆိုမမှန်ပြီးဟုတ်ပေါ့စီလို့ကြောင်ရုပ်ထိုးကမှာဆေးအတွက်ကြောင်လေးသွားတာပါလင်းမျိုးရနားမလဲဘူးညို့ကနောက်ဆုံးပြောမယ်နော်တီးတီးကြကြတခွန်းနဲ့ပြောမယ်ညို့အလုံးအိမ်မှာဆင်းညဆင်းညအဝေးကျွန်တော်အိမ်မှာမဆင်းခင်တော့နောက်ဆုံးနဲ့တခုတော့ပြောခဲ့မယ်ကိုကြီးဟာလေကားကတောင်းမလို့လားစီဝိုးလေးပါကိုကြီးကဲဘုန်းဘုန်းကျွန်တော်ဒီကပြောမှာသူ့ကြောင့်သူကမှလူလေးအကြီးသားဒီအိမ်ဝင်လာတဲ့ကသူ့မှာအချက်စီရှိသူ့နောက်ကရဲတွေလိုက်တယ်လို့ဒီမှာခဏလာချင်အဲ့တော့ဝရမ်းမြေဝရမ်းမြေမှာဝရမ်းမြေမှာဦးလေးဦးလေးရလေဗျာနာမည်နဲ့လိုက်အောင်ဖြူစင်းနဲ့ဖြူအဲ့လိုမပြောပါနဲ့ဗျာဦးလေးရလေဦးလေးရဲ့ပြည့်တယ်ဖုံးရှင်လို့သူ့လွှဲမချပါနဲ့စာရလေးတရွက်လို့ဖြူစင်းနဲ့ဖြူဖို့ပါလေတတူးတခုလို့အမဲဇက်တွေအစွန်းအထစ်မခံခိုင်းပါနဲ့ဦးလေးရတိတ်သားမင်းတို့တောင်းအောင်မကုန်းတော့ဒီကိစ္စလေးရောဒီကိစ္စလေးရောနေကြပါဦးနေကြပါဘာဘာပြောနေရလဲသူသူပြောနေရတယ်ဟုတ်လားယဟုတ်ဖြူဖြူကိုလည်းရောလိန်ခဲ့ပါတယ်ဟမ်ဒါမဲ့ကိုလည်းရောပုံမှန်ထားတဲ့အချက်ချင်းတော့ဖြူမလိန်ပါဘူးဟာရောပြောပြဟဲ့နေပါဦးနေပါဦးဟဲ့နေယုံမင်းတို့ကချစ်သူတွေဖြစ်နေကြပြီလားဟင်ဟုတ်ဟုတ်ဟုတ်ပါတယ်ကိုညာနေပါဦးအဲ့ဒါဆိုအခုသူလူလေးမန်းသိပြီလေအဲ့တော့နေဆက်ပြီးချစ်အောင်မလားဟင်ကိုညာကျွန်တော်ဖြူကိုချစ်တဲ့အချစ်ကသူအတိတ်မှာဘာပဲဖြစ်ခဲ့ဖြစ်ခဲ့ခွန့်လုတ်ပြီးချစ်နိုင်တဲ့အချစ်မျိုးပါကိုညာကဲမတူတော့ဘူးနင်လည်းကြည့်မြတ်လို့နင်လည်းအိမ်မှာဆင်းကြအားလုံးသွားကြသွားကြကိုကိုကိုလည်းရောမှာဘာဖြစ်မှမရှိပါဘူးကိုကိုရဲ့အိမ်ဘဝဆင်းဆိုရင်ဖြူပဲဆင်းပြစေဖြူလေးဒီအိမ်ဘဝဆက်ရောက်ခင်ဟာအတူတခြားမှာမပဲမရှိခဲ့ပါဘူးကိုကိုရဲ့အိမ်အားလုံးပေါ်မှာလုံလာရှိရင်တောင်းမှန်ပါတယ်ဖြူနောက်တိုင်းလည်းရနေပါပြီဖြူရဲ့အပြစ်တွေအားလုံးကိုအခုကစပြီးစေးကြောပါတော့မယ်။နားမလဲဘူး။ဒီမှာစေးကြပြန်မသွားစီတော့ဒီတော့ငါမမြင်နေတော့သွားကြသွားကြအားလုံးသွားကြ။အဲဒီရောပါလာရင်ဒီကျွန်တော်တို့နားမပဲနေနေတော့။နော်။နော်တက်တရီထားနေလို့နော်ညလည်းတဲတဲပဲချန်တော့တယ်သိလား။အေးပါအေးပါဟဲ့တော့မဟုတ်ဘူး။ဒါကဘူတရားဝင်မကောင်းကြပါလား။ဒီမှာနင်တို့တွေကိုလေနောက်ဆုံးတက်ညာတဲ့အနေနဲ့ဒီနေ့တည့်တော့နေခွင့်ပြုလိုက်တယ်။မနှက်ပြန်တရားမှမမြင်ရင်ဘူးတက်တယ်လို့တက်ပြီးဆိုပါကြတော့ဟာတကယ်ဟုတ်ကဲ့ဝါးမိုက်ကောင်းမင်းစွဲခံရတာတဲ့ဘာလို့ပြောနေရလဲအမသူများရှိမှာဘာရှောက်ပြောနော်။အော်လောက်နေနေလူတွေမှခလုံးသိတယ်။အမကျမနောင်နာရပြီတော့ပြောပြီးပြီလေ။တိတ်တာဟုတ်ကဲ့ပါ။ရံပြစ်နေကြတယ်။ပြန်ပြီးဆွဲခံတယ်ဆိုလိုက်ယူရမယ်။တပည့်ကလိုက်ယူရမှာတဲ့။ဟုတ်ပြီ။လိုက်ယူရမယ်ဆိုလို့ရှိရင်ဟိုခင်ဗျားတို့ပဲသွားယူလိုက်တော့ကျွန်တော်တို့ကဒီနေ့ညနေပြန်ရတော့မှာ။ဟုတ်တယ်ကျွန်တော်လိုက်လို့မရဘူးလေကျွန်တော်အဝေးစားရအောင်တင်းပြီးပြီပြန်တော့မှာဟုတ်တယ်တော့ကျလိုက်လို့ဟိုဟာအမွေမရပဲတေးဘယ်လိုလုပ်မလဲကဲကွာမင်းတို့အလောက်ကွာခိုင်လဲဘသူမှမလိုက်နဲ့ကြံတဲ့လူတွေတော့ယူမယ်ကဲလိုက်ရတော့လိုက်ရလို့ဟုတ်တယ်ကဲဖဲတော့ရအောင်ပြောအရကွေဟာကွေလေဟာအရေးကြီးတဲ့ဂွေမောင်ကတူလို့ရဲ့မင်းတို့ဦးလေးကအိမ်ဝင်နေကြတာမလားဒီမှာအခုသွားခဲ့တယ်ကဲတဲ့ချင်းဖြစ်အမွေရအောင်တေးရပြီရာတော့မင်းကိုယ်ပြလာအေးအခုသွားလို့မရဘူးအခုသွားလို့မရဘူးသူတို့ကမနေ့ကညမှလာယူလေးပါခါတဲ့ဒီမှာရွေးတာဟုတ်ပါပြီရွေးဖို့ပတ်စံဘာမှလဲပတ်စံနေအောင်တော့ကိုကိုစီမှာပဲဟာဟုတ်တာပဲအဲ့ဘယ်လိုလုပ်ကြလဲအဲ့ဒါမပူပါနဲ့သူ့ရဲ့လက်ဝဲရည်စံကခုနောက်ထုခွဲပြီးရောင်းချလိုက်လို့3,500လောက်အတားလေးပဲအမိကဲ3,500ပဲပြလို့ရှိရင်နေမကောက်တော့ခွဲစိတ်နေဆိုတဲ့ဟာကိုခွဲလိုက်တော့ဟဲ့ခွဲကြလားငါယောက်ျားကြီးဘုရဲ့ဆုထားတာလေအဲ့လိုတော့နင်းသားငယ်ထောင်ဖို့ဆုထားတဲ့စုကိုခွဲတော့ပြောနေတာကြားရင်နေလိုက်တော့ရှာတယ်တော့တော့ရှာပါ3,500ပြေးမရမှာနောက်ခွေးမျိုးကြောင့်လေပေါင်းဦးရောလုံးလုံးရမှာတုံးတုံးဟာအောက်ကန်းသားလေဒီကောင်ကြောင်ကပေါင်းဦးတော်မှမ
တင်းနေပါဘာရင်းနေလို့ပြောဟဲ့လို့တယ်ကိုမျိုးဘာမှမလုပ်နဲ့ဟေးယူကဲပါနေလို့ပါပြန်မင်းဆွဲလာရွေးဖို့လာဆက်ပွဲကြီးဖို့ညမင်းတို့တောင်းလဲလာဖို့ငါပြောထားရတယ်ဩငါတို့ကွာယူငါတို့စိတ်မချဘူးလိုက်လာတာဘောကွာညဘို့ရပြောပြီဘာလဲပါစပြဒီမှာပါတယ်အရုပ်ကိုလွတ်လိုက်။ငါ့ကိုလွတ်ပေး။အဖေသမီးယူလိုက်။ရတယ်၊ခုချင်းချင်းတော့။ညမင်းတို့လွတ်ပေး။လောကျားပါစပေးပြီ။မင်းတို့တွေကလူတရားကိုတစားကပြထားခဲ့ရအောင်။ဘာလို့ထားမှာလဲကွာ။မင်းတို့ပြောနေတယ်မပါဘူး။လိုလို့လား။မင်းတို့ရဲဟုတ်တိုင်မလို့လို့။ဟဲ့၊နေခဲ့တဲ့လူကိုပါတော့မှာလေ။တိုင်နဲ့တတ်မယ်။လွတ်ပေးနဲ့လွတ်ပေးမယ်ကွာ။ဟဲ့။ဟဲ့။ဒီကိ။ဟဲ့။ဒီထဲမှာအချောက်မလို့ပုံစံနဲ့နေမဲရှိရဆိုတော့နေနေ။ငါဘာလို့နေရမှာလဲ။ငါကမင်းသားစစ်စစ်လေး။ငါမှအမျိုးသားရှိတယ်။အဲ့လိုနော်။အဲ့လိုအဲ့လိုဒီမဲ့နေနို့နေနို့တွေယောက်ျားသားကြီးဖြစ်နေနို့နေခဲ့ပါလားဘလာဟေးမင်းဟာဘလာကြီးမင်းနေခဲ့လားဟာမင်းဟာဘလာကြီးငါကြောက်တော့ရိုးရမင်းနေခဲ့လားဟာပြငါဒီထဲမှာအတက်ငယ်ဆုံးငါဘာလို့နေခဲ့ဟာဘာလို့နေရမှာလဲကွာဒီမဲ့မရှိတော့ကွာဟိုငါစီစဉ်ပေးမယ်အကိုရလေလူလောကမှာ6လပဲနေရတော့မှာမလားမထူးတော့ပါဘူးအကိုရအကိုကြီးပဲနေခဲ့လိုက်ပါတော့နော်ဩဒါနဲ့ညာလာယွင်းနေသေးတယ်တော်ကြပါတော့ဗျာခမရတို့တယောက်တယောက်လက်ညှိုးထုတ်ပြီးလွှဲချမနေနဲ့ဘယ်သူမှနေခဲ့စရာမလိုကျွန်တော်နေခဲ့မယ်ဟဲ့လူတွေကိုမျိုးလွတ်ပေးလိုက်ကိုလေးယောကိုလေးယောနေခဲ့မှာဆိုဖြူလန်းနေခဲ့မှာပေါ့ဟဲ့ဒီဘုန်းနေပေါ့အဲ့ဒါဆိုဒီတယောက်တည်းနေခဲ့ပါလားဟမ်မနေပါနဲ့ဖြူကဘာလို့နေရမှာလဲဖြူကပြန်မှာကိုတယောက်ထဲပဲနေခဲ့မယ်အယောက်လေးငါနေခဲ့မယ်ကိုမျိုးလေးဆိုလွတ်ပေးလိုက်အခုလွတ်ပေးလိုက်အယောနေငါတို့အလောက်တော်စရီးရတယ်လားဟာဒီသိချင်းသိမှနော်ဒီကမ္မတေသားမကိုကြီးဟာကျွန်တော်တက်ကဘာမှတန်ဖို့မရှိဘူးဖေရလွတ်ဆိုလွတ်ပေးလိုက်ငါနေခဲ့မယ်နောက်ကဟာတွေပြောဦးလေမနေခဲ့ဘူးဆိုတော့တေးကြလားဟင်တေးကြတယ်ဟဲ့ဘယ်လိုလဲကျောင်းချောင်းလေငါယောက်ျားကြီးဖြစ်နေတာဘာလို့ပြောထားတာလဲနေရတယ်ဟောမနေဘူးတေးကြတော့တေးကြတယ်ဆိုလဲပြီးတာပဲလေဟဲ့အဖေသားဖေကဒီကမ္မဒီမှာငါပြန်မေးဆွဲခံရတယ်ဆိုတာလိမ့်တာနင်တို့တွေနင်တို့တွေငါပေါ်မှာဘယ်သူတန်ဟောတဲ့ရှိတယ်ဆိုတာကိုသိကြံလို့ငါစမ်းသပ်လိုက်တာဟုတ်အခုတော့သိရပြီအဲသိပါလေကိုကြီးဟိုအကိုကြီးလိန်နေမှန်းသိလို့ညီလေးတို့လည်းစနေတာတကယ်တကယ်ဆိုဘယ်ပြစ်ထားရမလဲခွေးကအုံနောက်ကင်စာဖြစ်နေရလိမ့်ဟုတ်တယ်အဲ့ဒီအုံနောက်ကင်စာဆိုတာလေအလိန်ထားတာပဲအကိုကြီးကတောက်လျှောက်လိန်နေတော့ကိုကြီးအခုတော့ဘူးပေါ်တယ်လို့ကိုပေါ်တာငါရှူဘွဲတစ်ခုမှမူလဲတော့ကအရင်ဂျန်စီတစ်ခုငါရလိုက်တယ်ခုချိန်မှာငါခောက်ကနေတည်သွားခဲ့လို့ရှိရင်ငါရဲ့အမွေလေအဲ့လိုမတမာတဲ့လူလက်ထဲကိုအရောက်မခံနိုင်ဘူးငါမတထားတဲ့လူလက်ထဲကိုအဲ့ငွေတပြားမှမပေးနိုင်ဘူးဒါကြောင့်ငါစီစဉ်တော့နားတယ်ဟဲဒီလူတွေထဲမှာတမီးမပါဘူးနော်ဟဲ့နေထိတ်ဆုံးကသောသောတော့မလေးတေးကြတဲ့ဆိုရတဲ့နင့်တန်ကျဲဆုံးနေမိုင်ဘောဆင်းရမှာဟောအဲ့လိုနော်ဟိုတယ်ဒီရက်ဆက်တော့မလာရင်ရက်ဆက်တယ်ရက်ဆက်ရမယ်ဦးလေးဦးလေးပြောတော့အနုနည်းနဲ့မရအကျန်းကြီးတုံးတယ်ဆိုဩနောက်မှငါ့ရဲ့ကျဲမဲ့လူရှိငါတေးတော့မဘောဒီကမှာအေးစီဩနင်တို့ကအဲ့လောက်ထီအောင်ကျန်ပြီးထားကြရလားဟုတ်လားဟင်အေးဟေးတေးကြသွားပြီနင်တို့တွေတယောက်မှဝင်မရဘူးကိုမျိုးကျွန်တော်လဲတလက်စားတဲ့ကိုမျိုးခွင်တောင်းပါရစေကိုမျိုးတို့အမျိုးတွေညီကိုတွေကြားထဲမှာလဲကျွန်တော်တစိမ့်တယောက်အနေနဲ့ကန့်လန့်ကန့်လန့်ဆက်ပြီးမပါကျင်တော့ပါဘူးကျွန်တော်လဲဖြူနဲ့လက်ထပ်ပြီးလို့ရှင်ကိုချရာပေါ်ကိုရက်တီဖို့ဆုံးဖြတ်ပြီးပါပြီကျွန်တော်ခွင့်ပြုပါတော့ကိုမျိုးဘယ်လိုမှမရဘူးလေဟိုငောက်မှုတွေကိုလက်ရုံကိုပေးဖို့အားလုံးစီစဉ်ထားတာဟာကျွန်တော်မြူပြစေမယ်ကျွန်တော်တို့လဲမလို့ချင်ပါဘူးလေရောမလို့ကြည့်မိမဲ့ဟိုဟိုလူလေးမလို့ကြည့်နေမှာပေါ့ဟိုကိုဖြူခုချိန်မှာနောက်နောက်ရနေပါပြီကိုကိုရဲ့ဟိုဖြူလေးခုချိန်မှာအဲ့အမွေတွေထက်ဖြူရဲ့ဘဝမှာကိုလည်းရောမှာပဲအရေးကြီးဆုံးဖြစ်သွားပါပြီတကယ်တမ်းပြီးနေမယူလားကောင်းပါသူယူမှာမဟုတ်ဘူးအဲ့ရောနေလဲဘာမှမပါဘူးကိုကိုရဲ့ဟိုနင်တို့တယောက်ကအလားတောင်ချိန်နေကြရလားကောင်းပါလေကောင်းပါလေအိုငါအစီအစဉ်တစ်ခုဟိုလုပ်ချက်နေနင်တို့နှစ်ယောက်ကိုငါခန့်ခန့်နာနာလက်ထပ်ပေးခြင်းနဲ့ကွယ်အဲ့တော့လက်ခံနော်
တွေဝင်ပြီးမှအိမ်သားလည်းတက်ချက်မြင်လို့လာယူပါပြန်ပြီတဲ့ရှေတော်မူကြတယ်ကဲတပည့်တွေဝယ်လဲလဲစားလဲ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 ကဲပိတ်ဝယ်စားဘမတော့ဟင်ဟဲ့ဟဲ့ဟိုနားမှာထားခဲ့တာလေဟင်လေငါတို့အဲ့ခါကျိုးစိုးရေးတော့လို့ပြီးဒီကိုပြန်လာလဲပြင်မပြောပါဘူးလေဟဲ့ငါနေလို့ယူရမှတ်နေရမရှိတော့ဘူးအဲ့ဒါဆိုအမလေးဟဲ့နေတယောက်တည်းကြံခဲ့တာလာမွေမလီနဲ့တော့ဟဲ့ဟဲ့ဟဲ့ကောင်းပါတယ်မွေနေတာမဟုတ်တကယ်မရှိတော့ဘူးအဲ့ဒါဆိုတကယ်မရှိဟဲ့အဲ့လေ Oh my god လို့ပါဘူးလို့ပါဘူးလို့ပါကျောင်းသူကစဉ်းစားမိတယ်။ဒါတခုစဉ်းစားမိတယ်။ဟိုသုံးကောင်နဲ့တကောင်ကောင်ပွေသွားတာဖြစ်ရမယ်။ဖြစ်နိုင်တယ်။သွားတောင်းကြည့်ရအောင်။သွားသွား။အဲ။အမေငွေငွေလို့ယူသွားပါရဲ့ဆိုနေမှာသွားတောင်းလဲထူးမှာမဟုတ်တာ။အေးအဲ့ဒါတော့ဟုတ်တယ်။အဲ့သုံးကောင်ကလည်းနေဦးမရလို့ဆိုဒီပွဲကိုဖျက်ချင်နေတာ။လုံးကြအောင်နော်။အဲ့တဲ့တွေကလည်းရောက်နေကြပြီ။အချိန်ကလည်းနီးနေပြီ။အေးကျွတ်ကျွတ်ဟောဟောโอเคมาทุรอบออมิเกยโหดีโฮเทลมาเว้ยมะนัดเปียมะนัดจ่ายมิงลาซอมแม่ตรุตะมีอ่ะมารู้ใส่มาอัดท่าล่ะเอออะตุเป้วินล่ะเฮ้ยมะพี่มุนี่ตีว่ะมึงรู้กาวมาเลยเนี่ยเลยตีออกมาอูเด้มาซูอะหลุเว้ยลงออกมาเว้ยมะตัดน่ะเว้ยตั้วอยู่แล้วตั้วไม่กาวขึ้นเลยเนาะเฮ้ยตั้วไม่ได้มาเฮ้ยไอ้บ่ายข้าวอ่ะเว้ยบ่าบ่าได้เลยนี่ตะๆๆๆอ่ะมามาလေးမျိုးလေးမျိုးအမေမလိုက်တာလေးမျိုးဘာလိုက်လို့တာလဲအသာနာမထွက်နိုင်ဘူးလေအသာနာမထွက်တော့နေငါ့ကိုတအားရည်ညစ်မာလေဘယ်လိုကခေါ်လာလဲပြာမုံလေးကိုကျွန်တော်တို့ကဖြူပြင်းပြီးတော့ခေါ်လာတာလေးမျိုးရဲ့ထင်တယ်ငင်းတို့လေတနာယူတာမလားဟင်ဖြူတမင်းငါ့ကိုလာခေါ်တာမလားငင်းအမလေးအခုဟိုတယ်ဦးပြမောင်းတော့မှဟဲ့ငါစင်တာမမီတော့ဘူးငါစင်တဲ့ဒေါကုံတော့မဲနင်းဆိုတဲ့ကောင်ဝင်လေလေငါခံလို့ရဲ့တော့လေးနေအောင်နင်မသိဘူးလားဖြူမမဟုတ်မှန်းဟဲ့ဒါတော့မတော့လေးတော့လေးတယ်လို့ဒါပေမဲ့အင်းကြီးကြောင့်ကိတ်တယ်လို့ပဲထင်တာလေးမျိုးဖြစ်နေတာဟုတ်ဗျမိရလို့ကွာမားပါလေဗျာမျိုးတွေနော်အဲ့မြန်မြန်မောင်းကြည့်မနေနဲ့ပြက်လက်ပြက်လက်ပြက်လက်လိုက်ကွာလက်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 လိုက်တော့ตุ๊ญามิงลาส่งในเฉยมันก็ไม่ป่วยล่ะผิดล่ะฮะนูบาป่วยล่ะผิดตาหมดอึลูลาคณะบาชิยูเลยล่ะแต่มิงลาส่งเนี่ยอึลูลงเนี่ยหมดเอ้ยอ๋องาแลเมษียาลาบิอึลูคณะเนี่ยหมดป่ะบูงาอกุษียาลาบิอึลูคณะตูป่ายสันเนี่ยอมวยดิโตจโนหลูบาลูอึลูลาคณะใช่ป่ะอกุษีอึลูลาคณะเนซุมาเตดียอเตดียอเตดีอะหลุเนาะกุมิโยเปเปเปหลุผิดล่ะเลยမြင်တဲ့အတိုင်းပဲဟာတဖြူဝင်မဲ့ဝတ်စုံလေကိုကဘယ်လိုဘယ်လိုအဝတ်ထားရလဲဟာငါအတွက်ချုပ်ထားတာနင့်အတွက်ချုပ်ထားတဲ့မြအောင်မင်းနေလာဟင်ဒီမှာဒီပွဲမှာလေငါနှွေးချင်တာနော်ဒါဟိုစားချုပ်ထရငါအကြီးကြီးငါဝလို့ရအောင်ချုပ်ထားတာနင့်ကိုယာယီပဲ try ကြည့်လို့ရအောင်လို့ငါပြန်တည်ပေးထားတာဘောပေါ့တယ်နော်ဟုတ်ကဲ့နင်ဘောက်ကကိုကတို့သမီးနှစ်ယောက်ဖြစ်နေတာပေါ့ဟလားဘယ်လိုလုပ်ရအောင်လဲပြောအခိစားရေးမရှိပါဘူးအခုကိုကြီးကိုဒီဘွဲကကိုကြီးပေါ်လာသူ့ဘွဲလာဟဲ့ငါပေါ်ရင်လေဟာရိုက်လိုက်စမ်းပါဦး
ဒီမှာငါကိုယ်လည်းနှွှဲကြည့်တော့ငါအခုလိုစဉ်းစားထားရတော့နင်နှွှဲလိုက်မလို့မအောင်မင်းနဲ့လားလေလားHey! Jim Bob!